Tomorrow, me go in a bit. Question a bit. Nine. Twelve winly go. Bala lumai ni. Draw gong binya shido. A don't cha bong jin. Quebia mu go. Simbia gave us. We dia binse am shoe. Not ali. Tomorrow, you lo yard. Taro me go and piano yiram. Not twelve winly go. Bala lumai ni.သူတော်ကောင်းပညာရှိတို့အတုံးချပုံမာဆိုပြီးတော့ဒီနေရာမှာဘာလလူမိုက်တီတဲ့ထွက်လေဝင်လေကိုအသက်ရှင်ရန်အတွက်ပဲအတုံးချသည်သူတော်ကောင်းတို့သည်ထွက်လေဝင်လေကိုကမထန်အာယုံတစ်ခုအဖြစ်အတုံးချသည်အဲ့တော့ဓမ္မမိတ်ဆွေတို့ကဒီနေရာမှာဘာလလူမိုက်ကြတော့အသက်ရှင်ရန်အတွက်ပဲတုံးနေပညာရှိသူတော်ကောင်းတွေကတော့ကမ္မထံအာရုံဒါလေးလိုက်တာထားပေါ့အသုံးချသည်အဲ့တော့ကွဲပြားမှုမှာတဲ့သူတော်ကောင်းတို့သည်နော်သူတော်ကောင်းတို့သည်ပါရမီလည်းရှိမီကျိုးလည်းကျိုးစားကြမီစိတ်ဆန္ဒလည်းလုံလောက်မီဆိုလျင်တဲ့ထွက်လေဝင်လေကိုအသုံးပြုပြီးတော့ဇန်နော်ဇန်ထွက်လေဝင်လေအာနာပါနသည်ဇံရနိုင်တယ်ပေါ့အဲ့ဒီအာနာပါနကမ္မထံနေဝိပဿနာကိုပြောင်းနေမယ်ဆိုရင်မဲ့ဖို့နိဗ္ဗာန်ထိအောင်ရောက်အောင်အသုံးချသွားခြင်းရှိပါသည်ဆိုဒါပြင်ဆင်ရမရှိပါเนาะဒါပြင်ဆင်ရမရှိဘူးကဲနောက်တစ်ခုနံပါတ်30အာနာပါနကမ္မထံကိုတဲ့ရှောက်ရက်ထိုင်သွားတကယ်တော့ရှောင်မဟုတ်ဘူးเนาะလျှောင်းဖြစ်ရမယ်ဒါပြင်ရအောင်လျှောင်းရက်ထိုင်သွားမိသည့်ဣရိယာပုတ်ဖြင့်အာထုတ်ရမည်နီးအဘဲကြောင့်နီးဆိုရင်ဒီနေရာမှာအာနာပါနသည်ဣရိယာပုတ်၄ပါးတည်းကဘယ်ဣရိယာပုတ်လဲဆိုတော့ထိုင်တာတစ်ခုပဲဖြစ်ရမယ်เนาะဒါဆိုရင်အဖြေနဲ့ကြည့်ရင်ဒီမှာလဲဒီမှာတော့ကအာနာပါနဒီအောက်မှာကြတော့စလုံးမောင်းကြည့်အာနာအာနာပါနာဖြင့်ဒီမှာဘာပါမလဲဆိုရေးချပါမယ်เนาะဒုတိယဒီမှာဒါလေးမှာရေးချပါအာနာပါနာအာနာပါနာကမထန်ကိုဒီမှာလဲစလုံးမောင်းမှားတယ်ရှောက်မဟုတ်ဘူးလျောင်းရက်ထိုင်သွားဣရိယာပုတ်တွင်နဲ့ပန်လင်ကံအာဘုတ်စိတ်တော်အာဘုစိတ်တဝါဘာဣရိယာပုတ်လဲတိမလင်ငွေထိုင်ခြင်းအာဖြစ်အထုရပါမီတဲ့ဒါပဲအဓိကမိသည့်ဣရိယာပုတ်နဲ့လဲဆိုတာကိုဖြေလိုက်ပြီเนาะမေကွန်းတပိုင်းပြီးရင်အဘဲကြောင့်နီးကိုဖြေတော့မယ်ဒါအဘဲကြောင့်နီးဖြစ်တဲ့အတွက်ထိုင်ခြင်းဣရိယာတိမလင်ငွေထိုင်ခြင်းဖြင့်နဲ့အထုရပါမီအပြီးသွားပြီအကြောင်းမှာတဲ့ဒါဆိုရင်ထိုင်နာယူပြီဆိုရင်လျောင်းနာရက်တာသွားတာတွေဖယ်ရတော့မှာပေါ့လမ်းလျှောက်လျင်ဆိုတော့သွားတာเนาะဒါလမ်းလျှောက်လျင်ဒါကြောင့်လမ်းလျှောက်လျင်လို့လမ်းလျှောက်အားထုတ်လျင်ဆိုဒီစာနဲ့ကြိုက်အောင်ကျွန်တော်တို့ကဒီနေရာလေးကိုစာပြေးမယ်လမ်းလျှောက်အားထုတ်လျင်လို့စာသွားခြင်းဣရိယာပုတ်เนาะလမ်းလျှောက်တာနေရာမှာဘာရေးမလဲဒီမှာဒါလေးပြင်ရအောင်เนาะဒါလေးစာပို့ပြီးလှသွားအောင်တွားဒီခေါင်းစဉ်နဲ့လည်းအမေးနဲ့လည်းကြိုက်အောင်တွားချင်းဣရိယာပုတ်အဲ့ဒီမှာဣရိယာပုတ်ကိုရေးတဲ့အခါဒီတိုင်းပဲပါးစောက်တစ်ချောင်းငင်ထဆင်နူးနဲ့ရေးရမယ်เนาะဣရိယာပဋ္ဌာနဲ့တွားတော့ဒါကြောင့်ဤသွားခြင်းဣရိယာပုတ်ဖြင့်အာထုတ်လင်းဆိုခုသူကထိုင်တာကိုသူကယူထားပြီဆိုရင်ပယ်ရတော့မှာပေါ့ဒီမှာသွားတာကိုပယ်မယ်သွားခြင်းဣရိယာပုတ်ဖြင့်အာထုတ်လင်းနဲ့လှုပ်ရှားနေသည့်အတွက်လမ်းကိုလည်းကြည့်ရထွက်လေဝင်လေကိုလည်းမှတ်ရနှင့်စိတ်အလုတ်များ၍မတင့်လျော်ပါပယ်လိုက်ပြီဒါသွားတာဒါသွားကိုပယ်လိုက်ပြီနောက်တစ်ခုမတ်တက်ရက်တယ်အဲ့တော့မတ်တက်ရက်ပြီးအာထုတ်လျင်ဆိုရင်ရက်ချင်းဣရိယာပုတ်မတ်တက်ရက်ပြီးအာထုတ်လျင်ခန္ဓာကိုယ်လဲမသွားအောင်ထိန်းထားရသည်ဤ
အလုတ်တစ်ခုပိုးမီဖြစ်၏ဒါလည်းပယ်လိုက်ပြီနောက်တစ်ခုအိတ်တာလျောင်းအိတ်အားထုတ်လျင်ဒီမှာလုံးဖြစ်နေတယ်လုံးအောက်ကနေဒီမှာဝိဆက်ပေါက်ကိုဖယ်လုံးလဒီလိုဖြစ်ရမယ်နော်လုံးလဝေရိဝီရိယယော့ပြီးအိပ်ပျော်သွားတတ်ဤတဲ့ဒါဆိုရင်ဒါကိုလည်းပယ်လိုက်တယ်ဒါဆိုရင်ပယ်လိုက်တာကသွားတာရေရက်တာရေလျှောင်းတာပယ်လိုက်ပြီဒါဆိုရင်နဲ့ထိုင်တာကိုပြန်ပြောရမှာပေါ့မတ်မတ်လေးဒီနေရာမှာထို့ကြောင့်လို့ထဲပေါ့နော်ဒီနေရာမှာထို့ကြောင့်မတ်မတ်လေးထိုင်နေသည့်ဣရိယာပုတ်တိကိုမရောကလှုပ်ရှားနေတာမဟုတ်တော့ဘူးအပေါ်လမ်းလျှောက်တာကြတော့လှုပ်ရှားတယ်ကြောင့်လှုပ်ရှားမှုနေပြီးငြိမ်သက်နေပြီဖြစ်သည်ဒါလမ်းလျှောက်တာနှိုင်းရှင်ပြောတယ်အိတ်နေတာလို့လျှောက်တာနဲ့ပြောမယ်စိန်ခန္ဓာလည်းမဟုတ်လမ်းလျှောက်ခြင်းရက်ချင်းကဲ့သို့ခန္ဓာကိုထိုင်ထားစေရာမလိုတော့ချာထိုင်ခြင်းဣရိယာပုတ်ဒီမှာဣရိယာပုတ်မှာဒီပုတ်မှာကစလုံးမောင်းမှားနေတယ်ထဆင်နုပုတ်ဖြစ်အာထုတ်ချင်းသည်အသင့်လျော်ဆုံးဖြစ်ပါသည်ဆိုရင်ဒါသည်ပြင်းစရာမရှိဘူးเนาะဓမ္မမိတ်ဆွေများအဲ့တော့ဒီမှာလမ်းလျှောက်ခြင်းဆိုအပေါ်မှာသွားတာလို့ရေးထားတဲ့အတွက်ဒီနေရာမှာလမ်းလျှောက်တာနေရာမှာသွားခြင်းလို့ပြင်လိုက်ပေါ့ဒါပဲအပေါ်စာနဲ့ကြိုက်အောင်သွားခြင်းရက်ချင်းကဲ့သို့ခန္ဓာကိုယ်ထိစရာမလိုတော့ချာထိုင်ခြင်းဣရိယာပုတ်တိဟဟလာအကောင်းဆုံးဖြစ်ပါလေအလျင်ဆိုဆိုဒီညာလေးပဲเนาะပြင်းစရာမရှိဘူးရပြီเนาะဓမ္မမေရွှေမြာမိလားမိတယ်เนาะကဲအောက်တပုတ်စင်မင်း question number 11တင်းပလင်ငွေတင်းပလင်ငွေထိုင်အာထုတ်ရာနှိုင်းတဲ့ကားအထက်ပိုင်းကိုကိုမိတို့ထားရမိနီတဲ့ဒါပဲကားအထက်ပိုင်းကိုကိုမိတို့ထားရမိနီတစ်ချက်အဘဲကြောင့်နီးနှစ်ချက်ဖြေရမယ်ဒါဆိုရင်ဒီနေရာမှာကားအထက်ကိုကိုတဲ့ဘယ်လိုထားရမလဲမတ်မတ်ဆန့်ဆန့်လေးထားရပါမိဒါလေးဖြေရမှာပေါ့မတ်မတ်ဆန့်ဆန့်ကလေးထားရပါမိအဘဲကြောင့်ဆိုတော့ဒီနေရာမှာကျမတို့ဒီမှာစာနည်းနည်းပြင်မယ်အဘဲကြောင့်ဆိုတော့ကြိုးရွစီများမတ်မတ်ဖြစ်ရန်ဖြစ်သည်ဆိုတဲ့နေရာလေးမှာကျမစာလေးနည်းနည်းပြင်ပါမယ်အဘဲကြောင့်ဆိုတော့ကြောနိုင်ဒီနေရာလေးမှာကြောနိုင်ကြိုးရွစီများဓမ္မမိတ်ဆွေတို့စာအုပ်ထဲမှာတွေ့တယ်ကြောရွစီဘယ်နှခုရှိတယ်လို့ဆရာတို့ရေးထားတယ်18ခုเนาะဒါကြောင့်18ခုရှိရာဒါလေးဆရာတော့အတိုင်းလေးဖြည့်မယ်18ခုရှိရာ၎င်းကြောရွစစ်များအဲ့ဒီစာလေးဖြည့်မယ်အဲ့ဒီနေရာလေးမှာကြောရွစစ်များ ਨੇ မတ်မတ်ဆိုတဲ့ကြားမှာအဲ့ဒီနေရာလေးမှာစာဖြည့်မယ်เนาะကြောရွစစ်များ ਨੇ မတ်မတ်လေးကြားမှာစာလေးဖြည့်မယ်ကြောရွစစ်များစေရှိခုရှိရာ၎င်းကြောရွစစ်များကျန်နာဆက်ထည့်လို့ရပြီမတ်မတ်ဖြင့်စေဖြစ်နေစေရန်အတွက်ဖြစ်ပါသည်ဒါပဲနောက်ပြီးတော့မှညင်းဆောင်ဖြစ်လိုက်ဒါကွာနောက်တစ်ဖြစ်အကယ်၍ခါကုံထိုင်နေလျင်ခါကုံထိုင်လျင်အယိုးအစင်များတစ်ခုနှင့်တစ်ခုဖိမိနေသည့်အတွက်ကြာလာလျင်ခါကြိုက်ခါညောင်ခါအောင်ယောဂများဖြစ်လာနိုင်သောကြောင့်ဒီအရလေးလက်သေးခွင်းနဲ့ထဲမှာပေါ့ဒါပါဠိရတဲ့သူကရေမရရင်မရေးနဲ့ဥဆုံးကာယံကာယံတွဲရမယ်ပဏိဒါရမဟုတ်ရှင့်ပဏိဒါယဒီမှာ
ရာကောက်ကလေးဖြစ်နေတယ်အနောက်ကစာလေးကိုပြန်မနေမှာပဏိဒါအဲ့ဒီရမဟုတ်ဘူးပဏိဒါရက်ပလက်ပဲပဏိဒါရဒါပဲဥဇုံကာယံပဏိဒါရဒါဒါရဒါကိုလည်းသိကွနဲ့ထည့်လိုက်ဟိုပါဠိမရရင်ထားခဲ့လိုက်အဲ့တော့ခါအယိုးစင်များကားခါကုန်ပြီးထိုင်ခဲ့ရင်မမဆက်ဆက်ထိုင်ရမယ်တဲ့ခုံပြီးထိုင်ရင်အယိုးစစ်တွေတစ်ခုနဲ့တစ်ခုဖိမိနိုင်တဲ့အထိနေနိုင်တဲ့အတွဲတဲ့ကြာလာရင်ခါကြိုက်လာမယ်ခါညောင်းလာမယ်ခါအောင်ယောဂတွေဖြစ်နိုင်တဲ့အတွဲကြောင့်ဗာဆက်ရမယ်ခါအထက်ပိုင်းကိုကိုမမတ်ထားခြင်းဖြစ်ပါသည်ဆိုပြီးသွားပြီးပြင်ဆင်ရမရှိပါအဲ့လောက်ကလေးပဲเนาะဒါလေးစာလေးနည်းနည်းလေးဟိုဟာဖြစ်မယ်နောက်တစ်ခုမေကွန်းနံပါတ်7အဲ့လေးတွေပြီးရင်လေဓမ္မမိတ်ဆွေတို့စာအုပ်မှာလေတပုတ်ပြီးရင်တပုတ်အဲ့လိုလေးလိုင်းလေးတွေပိတ်ပိတ်သွားเนาะအမေကွန်းလေးတွေကြရင်အဲ့ဒါအနီလေးနဲ့တားထားကျမတို့ဒီမှာဓမ္မမိတ်ဆွေတို့ဟိုကတားထားအောင်ခုဒီမှာကြည့်မယ်အာနာတမထကျင့်စဉ်အရာတဲ့အာနာပါနကျင့်လျင်နဲ့လေးကိုမိတို့ရှူရမင်းနီးပြင်းပြင်းထန်ထန်ရှူသင့်ပါသလားမေကွန်းနှစ်ပိုင်းလေးကိုမိတို့ရှူရမလဲပြင်းပြင်းထန်ထန်ရှူသင့်သလားမိကွန်းကိုကြည့်ပြီးကိုဖြေအိတ်ချက်တွေပါမယ်ဒါဆိုရင်လေကိုမိတို့ရှူရမင်းဆိုရင်လေကိုပင်ကိုရှူနေကြအတိုင်းမှန်မှန်လေးရှူရပါမယ်ဒါလေးလိုင်းတာထားပေါ့အနည်းနဲ့တော့မတားနဲ့เนาะစာမေးပွဲကြရင်ဒီမမေးဆွေအနည်းလေးပိုင်းမသုံးအောင်เนาะကိုစာကြက်နေတဲ့အခါကျတော့ဒါလေးကိုတားထားပင်ကိုရှူနေကြအတိုင်းမှန်မှန်လေးရှူရပါမယ်ပြင်းပြင်းထန်ထန်ရှူသင့်သလားဆိုတော့အဖြေအတွက်เนาะကျမတို့အမေးအတွက်ဖြေတော့မယ်ပြင်းပြင်းထန်ထန်မရှူသင့်မှာအပြင်းပြင်းထန်ထန်ရှူရပါဖြစ်လို့လေပြင်းပြင်းထန်ထန်ရှူပါကကြာလာလင်မောသွားမိဖြစ်ပါသည်ဆိုပြီးပြီးဒီဖြေလေပြင်ဆင်ရမရှိပါကဲဒါဆိုရင် question number 13အာနာပါနသမထကမထန်နီဖြင့်ပတိဘာကနမိတ်ရဘုံကိုရှင်းပြပါတဲ့အာနာပါနကမထန်နီဖြင့်ပတိဘာကနမိတ်ရဘုံမှာဆိုပြီးတော့လက်သေးကွင်းလေးဖွင့်ပါမယ်နာသီဝထီသောနေရာမှာစိတ်ကိုငြိမ်အောင်ထား၍လေကိုအာယုံပြုရှူရင်စိတ်ငြိမ်လာမည်ဖြစ်သည်ထိုအရာသည်ထွက်လေဝင်လေကိုရှေးဥမုံเนาะရှေးဥပေါ်တကယ်တော့ရှေးဥပြင်စင်ရှုမှတ်နေတော့ဒါပฏิဘာကနမိတ်ကိုမေးနေတယ်အခုဥစ္စာပရိကမနမိတ်ဖြစ်သည်ဒါတကြားထိုအာယုံနမိတ်ပရိဘာပရိကမ္မနမိတ်ပေါ့အတော်ကြာသောအခါစိတ်ထဲမှထင်ထင်ရှားရှားဖြစ်ကစိတ်ကအထင်အရှားမှတ်ယူနိုင်သောအနေအထားမျိုးသည်ဩဂဟနမိတ်ဖြစ်သည်နောက်ဆုံးထွက်လေဝင်လေသည်ဒီမှာစလုံးပေါင်းမှားနေတယ်ဒီမှာပုံတန်ထန်ဒါတန်ထန်เนาะဒီလိုရေးရမယ်နာကြီးရဲ့အောက်ကထဝံပဲဆိုတာထဆင်နုနဲ့အတူတူတယ်ဒါကြောင့်တန်ထန်လို့ဖတ်မယ်เนาะဒါကပုံတန်ဆိုအဝိုင်းနေအရှိတွေအလုံးတွေအပြားတွေကိုပြောချင်တာရုပ်ဝတ္ထုဒါကြတော့နာငယ်နဲ့တောင်ဝင်းဘူးစစ်နေတဲ့အတွက်ဒါဘယ်လိုဖတ်မလဲဆိုတန်တန်လို့ဖတ်မယ်ဒါတန်ထန်ထဆင်နူတန်နော်ထဆင်နူဒါတောင်ဝင်းဘူးနော်ဒါဝန်ဒီထဝံဘဲဆိုတာထဆင်နူတန်ဒါတလင်းချိတ်ထဝံဘဲဒါရင်ကဒါရင်မဟုတ်နာကြီးတောင်ဝင်းဘူးသစင်သူဓာတွေဓာအုတ်ချိုက်နာငယ်နာကြီးသည်နာငယ်နဲ့အတန်တူတယ်တတလင်းကျိတ်သည်တာဝင်းဘူးနဲ့အတန်တူမယ်
ထဝံဘဲဒီထစင်တူနဲ့တူမယ်ဓာရင်ကောက်တွေ့ရင်ဓာရေးတန်နဲ့မှတ်မယ်ဓာရင်မဟုတ်တွေ့ရင်ဓာအုတ်ချိုက်တန်နဲ့မှတ်မယ်ဒါလေးမှတ်ထားဒါကြောင့်ဒီမှာဆိုရင်နာကြီးဆိုတဲ့အတွက်နာငယ်တန်ဆိုတော့တန်ဒီနေရာမှာထဝံဘဲဖြစ်တဲ့အတွက်ဒီနေရာမှာထစင်တူတန်ဖန်တန်ထံလို့ဖတ်မယ်ဒီမှာကြတော့နတ်ငယ်ဆိုတော့တန်တာဝင်းဘူးကြတော့တန်တန်တန်เนาะဒါပဲခုဒီနေရာမှာနောက်ဆုံးထွက်လေဝင်လေဒီစလုံးအောင်မှားနေလို့ပုံတန်ထံပြောင်းပြီးမိကိုခြံကလေးများပလဲလုံးလေးများထွက်လာသလိုနှာသည်ဖျားမှာဘောလုံးလေးလည်နေသလိုမီကိုဒန်ကြီးလိုအာယုံအလင်းဒန်နှစ်ခုထွက်နေသလိုတယောက်နဲ့တယောက်အမှတ်တင်ညာချင်းမတူ၍တဦးနဲ့တဦးမတူညီအမျိုးမျိုးမြင်နိုင်သည်ဤသို့မြင်ရခြင်းသည်ပတိဘာဂနမိတ်ရခြင်းဖြစ်သည်ဆိုတာအာနာပါနကပ္ပတန်ဤနဲ့ပတိဘာဂနမိတ်ရဖို့လို့မေးရင်ဒါဖြေရလိမ့်မယ်ကဲပြီးသွားပြီမေကွန်းနံပါတ်14ပထမဇန်ဤအင်းဇန်အင်္ဂါ၄ပါး၅ပါးကိုရှင်းပြပြီးဆိုရင်ဇန်အင်္ဂါ၅ပါးကိုရှင်းပြရမှာမေကွန်းတစ်ပိုင်းအဲ့တော့ကိုကလည်းမေကွန်းဖတ်ငါနှစ်ပိုင်းဖြေရမယ်ဆိုရင်ပြန်စစ်ပေါ့ငါအဖြေမှာနှစ်ပိုင်းလုံးဖြေပြီးလားဒါဖြေပြီးရင်ဒါမှတ်ဒါဖြေပြီးရင်ကြံနေသေးရင်ဒါယူရမယ်ပထမဇန်ရသောပုဂ္ဂိုလ်ခံစားရသောဝိဝေကစပီတိဒုက္ခသဘောကိုလည်းရှင်းပြပါဆိုရင်ပထမဇန်ရဲ့ဇန်အင်္ဂါ၅ပါးမှာဝိတေပြောမင်းဝိสารပီတိဒုက္ခဧကကထာအဲ့ဒါကိုရှင်းရမယ်ဆိုအတိတ်ပဲဝိတေဆိုသည်မှာအာယုန်နဲ့စိတ်နဲ့အာယုန်မပြတ်စေရန်ပေါင်းကူးပေးသောစိတ်ကူးသဘောဝိစာရအာယုန်နဲ့ဆိုင်ချီနောင်တကယ်သူအာယုန်ပေါ်စိတ်ရေဝဲနေတဲ့သဘောကြံစီတဲ့သဘောပီတိအာယုန်နမိတ်ပေါ်ရင်စိတ်ကနှစ်ချိုက်တဲ့သဘောဒုက္ခကိုစိတ်ပေါ်ပါကပူပန်ခြင်းမရှိစိတ်ချမ်းမြေ့ခြင်းသဘောဧကကရာအာယုန်တစ်ခုဧကဧကတာအာယုန်တစ်ခုတည်းပေါ်ရင်စိတ်တည်ငြိမ်ခြင်းသဘောဒါအဲ့ဒီလိုသဘောဆိုတာသူတို့ရဲ့အမှန်အသာဒါကိုပဲတဘာဝလက္ခဏာလို့သုံးနေတာเนาะလောအစိတ်ဆိုရင်အာယုံကိုရအောင်ယူကြည်အပြည့်တိတက်တဲ့သဘောရုပ်ဆိုရင်အပွေးစားရာတွေနဲ့တွေ့ရင်ဖောက်ပြန်တတ်တဲ့သဘောအလောဘဆိုရင်လိုချင်တတ်တဲ့သဘောအဲ့ဒီသဘောတွေကျမတို့စာကြက်ခဲ့ရတယ်เนาะစိတ်89ပါစေတသိက်52ပါရုပ်28ပါမှာသူတို့ရဲ့သဘောလေးတွေရုပ်28ဆိုရင်သဘောတဘာဝရုပ်တည်းဒီ78ပါပဲမှန်မယ်เนาะပရမတ်၄၅၄နှစ်တစ်တစ်ရဲ့ဒါဒီပရမတ်ရုပ်ကိုဒီဟာဝိပဿနာရှုရင်ဒီ78ပါကိုပဲရှုရမယ်ဒါဒီအဲ့မှာသဘောဆိုတာဒီအဲ့ဒီသဘောလေးတွေကိုကကြိုကျက်ထားပြီးအဲ့ဒီသဘောလေးကိုညံနဲ့လိုက်ရှုရင်ဩအဲ့ဒီလိုတွေ့ရင်ဩဒါဒီဟလာလောဘရဲ့သဘောဒါအိတ်တာရဲ့သဘောဒါအကုသိုလ်စိတ်ရဲ့သဘောဒါအကုသိုလ်စိတ်ရဲ့သဘောဒါကအလားသောမနတရဲ့သဘောဒါဓောမနတရဲ့သဘောစသည်စသည်ဖြင့်သဘောလေးတွေသိလာမယ်အဲ့ဒီအခါကျတော့မှစိတ်ကောစေတသိက်ကောဒီအာယုံကိုရအောင်ယူပြီးသိတတ်တယ်ရုပ်ဆိုတာအာယုံကိုမသိတတ်ဘူးဆိုရုပ်နဲ့နာအောင်ပိုင်းခြားသိရင်နာမရူပပရိစေတညာကြောင့်အခုဒီသဘောတွေသည်ဒါသဘာဝရဲ့ဟာလေးတွေကြောင့်သဘောပါရင်အဲ့ဒါသဘာဝဆိုတာမှတ်ထားဖို့ပြုံးလုံးပြောတာပါအဲ့ဒီအချိန်မှာတဲ့ပထမဇံရတဲ့ပုဂ္ဂိုလ်เนาะဒါပထမဇံအကြောင်းပြောတော့ပထမဇံရဲ့ဇံက5ပါးဒါပထမဇံဒီဒီ5ပါးနဲ့ဖွဲ့စည်းထားတယ်ဒီမှာလဲကွန်ပျူတာ error မျက်စိအရာမျိုးကြသွားမြင်နေမဟုတ်တာဆိုဒီမှာကျန်ပထမဇံကိုဇာခွဲဖြစ်ရမှာဗာရေးဇာမြင်ဆွဲဖြစ်ရမှာဗာရေးထားလဲခါခွေးရပင်ဖြစ်နေတွေ့လားเนาะခါခွေးရပင်เนาะပြင်လိုက်เนาะဒါကြောင့်ပထမချံဖြစ်တာပေါ့เนาะပထမဇံဇံဒါလည်းကွန်ပျူတာပါเนาะကွန်ပျူတာ error တွေပါဒါအမြင်နေလို့ရတော့เนาะဒီရလေးတွေထွက်တာပဲဝမ်းသာသေးတာအော်ပထမဇန်အိဆိုင်အင်္ဂါဆိုဒါလေးတွေစလုံးပေါင်းလေးတွေเนาะလေးတွေကြည့်ထားပါတော့အဲ့ဒါအဲ့တော့
ဆန်အဲ့ဒီ၅ပါးပေါင်းထားမှဆန်ဖြစ်တယ်အခုဥစ္စာပထမဆန်ပုဂ္ဂိုလ်ခံစားရတဲ့ပီတိဒုက္ခအကြောင်းဟဲ့ဒီပီတိဒုက္ခအကြောင်းကိုမေးနေတာဒီပီတိနဲ့ဒုက္ခသည်တဲ့ဘလို့ပီတိလဲဘလို့ဒုက္ခလဲဆိုရင်ဝိတဝိစာရဆိုတာတေနာရေဟလာရေဝဲကြံစီရာရေဧကကတာစူးဆိုင်တယ်ဆိုတော့ဒီ၃ခုကအလုံးလုံးထားရတာအဲ့ဒီမှာခံစားချက်လို့ပြောရင်ပထမဇန်ရဲ့ခံစားချက်ကဒီနှစ်နေရာပဲဒါကြောင့်အဲ့ဒီခံစားချက်ဒီဘာတွေလဲလို့ပြောရင်အဲ့ဒါဝိဝေကဆိုကင်းစိတ်တာဝိဝေကဇကင်းစိတ်မှုကြောင့်ဒီမှာဇဝိဝေကကင်းစိတ်တဲ့ဇကွဲလေးကကြောက်ကြောက်ဒါကြောင့်ပြောပြီးပြီဝိဝေကဇကံမဇကံကြောင့်ဖြစ်ရင်ကံမဇစိတ်ကြောင့်ဖြစ်ရင်စိတ်ဒဇကင်းစိတ်မှုကိုဝိဝေကကင်းစိတ်မှုကြောင့်ဖြစ်တာကဝိဝေကဇဘယ်ရလဲပီတိနှစ်ချိုက်တယ်ချမ်းသာတယ်ဒုက္ခချမ်းသာတာပေါ့နော်နှစ်ချိုက်တယ်ဒုက္ခချမ်းသာတယ်ဒါကြောင့်ဝိဝေကဇပီတိဒုက္ခသဘောကိုလည်းရှင်းပြပါလို့မေးတဲ့အတွက်အဲ့ဒါကိုကျမတို့ကရှင်းရတော့မယ်ဝိဝေကဇပီတိဒုက္ခသဘောမှာကျမပြောပြီးပြီပထမဇန်ရသူသည်ဆိုညင်ရမှာပထမဇန်ရသူသည်ဆိုကျမတို့ကဒီနေရာမှာစာမွေးဖြေမဲ့အခါစာပါတစ်ခါတည်းကြည့်ရမှာနော်ပထမဇန်ရသူသည်ဝီတေဝီစာရပီတိဒုက္ခဧကကတာအဲ့ဒီမှာပထမဇန်ရတာဝီတက်ဆိုဝီတက်ပဲရှိရင်ပထမဇန်ရတယ်မခေါ်သေးဝီစာရဆိုလည်းပထမဇန်ရတယ်မခေါ်သေးဘယ်ဟာပါမှလဲဆိုဧကကတာเอกกตาဖြစ်လာရင်ဟဲ့လားဇန်โซသည်မှာစန့်ကြေပဲနိဝရဏတွေရှုမြိုက်တာဖြစ်တဲ့အဲ့တွဲပထမဇန်ရသူသည်ဆိုဝိတက်ကောဝိတက်ကနေပြီးတော့เอกกตาတိုင်ဆိုင်ငါ၅ပါးပေါင်းထားတဲ့ပထမဇန်ကိုတဲ့ရတဲ့ပုဂ္ဂိုလ်သည်เอกกตาကြရင်သူကကာမိဆန္ဒနိဝရဏကိုဖယ်လိုက်တဲ့အဲ့တွဲဒါကိုဝိဝိစေဝကာမေဟိကာမအာယုံများမှလွတ်သွားသည်ဒါလေးပဲကျမတို့ကကျမတို့အဲ့တော့ဒီနေရာလေးကိုဓမ္မမိတ်ဆွေတို့ကပထမဆန်းရသူသည်ဒေါနံပါတ်၄ဝိဝိစေဝကာမေဟိကာမအာယုံများမှလွတ်လပ်သွားသည်အစင်အတန်နဲ့ဒါ ਉਹ ပဲဒီမှာဆရာဒါလေးကိုရေးလိုက်တာဒါလက်သက်ခွင့်နဲ့ထည့်မယ်မျက်စိနာနှခရှာကိုရုဖြင့်ပြောစရာအာယုံများမှလွတ်မြောက်ပြီးဆိုတော့မျက်စိနဲ့ပြောစရာအာယုံကရူပါယုအစင်နားနဲ့ကအတန်းနှခေါင်းနဲ့ကအနံ့ရှာနဲ့ကအရသာကိုနဲ့ကအတွေ့အထိဆိုတဲ့အစင်အတန်အနံ့အရသာကာမအာယုန်တွေကလွတ်မြောက်တယ်တဲ့ဒါကိုပဲအဲ့ဒီကာမအာယုန်တွေကကိစိတ်သွားပါတယ်ဒါလေးကိုလက်သေးခွင့်နဲ့ထည့်အဓိကဝိဝိစေဝကာမေဟိဆိုရင်ကာမေဟိကာမအာယုန်များမှဝိဝိစေဝလွတ်လပ်သွားနံပါတ်မှ2ဝိဝိစေဝဒီမှာ we wait we wait စေပဲဖြစ်နေတယ်เนาะဒီမှာလည်းဝါဒေးတလုံးကြံနေเนาะ we wait စေဝ we wait စေဝဝါလေးထက် we wait စေဝဘာတွေလဲခုနကကာမေဟိအခုကြတော့အကုတလေဟိဓမ္မေဟိတဲ့အဲ့တော့ကြံအာကုသူတရားလေမဖြစ်တော့ဘေဒါနံပါတ်2 sorry ဒါသည်နံပါတ်2ဝိဝိစေဝအာကုတလေဟိဓမ္မေဟိတဲ့အဲ့တော့ဒီဟာလေးလဲကျမတို့သင်ပြီးပြီကျမတို့အမြဲတမ်းပထမဆန်းရေလို့ဖြစ်လာရင်ဝိတေဝိစာရပီတိဒုက္ခအဲ့ဒါလေးကိုယ့်အကိုရေးထားဧကကတာပထမဇန်လို့ခေါ်တာဧကကတာကြောင့်ဒီ၅ပါးကိုရရင်ပထမဇန်ဝိစာရဏိဧကကတာဆိုရင်ဒုတိယဇန်အဲ့ဒီအချိန်မှာဇန်အင်္ဂါ၅ပါးဖြစ်လာရင်အဲ့ဒီမှာ
စရဲ့အညစ်အကြေးနိဝရဏ၅ခုရှုမြိုက်တဲ့နေရာမှာဝိတ္တသီနိဝရဏထေကထိနာမေတ္တာနိဝရဏဝိสารသီဝီစီကိစ္စာနိဝရဏပီတိသီဖြာပါဒုက္ခသီဩဒိသကုတ်ကုဆနိဝရဏဧကကတာသီကာမိစန္ဒနိဝရဏဒါဆိုရင်ဧကကတာဇံအင်္ဂါရသွားတာနဲ့အလားကာမဂုဏ်အာယုန်ဒီမှာလိုချင်တဲ့ဆံလောဘမရှိတဲ့အတွက်ကြောင့်လွတ်မြောက်သွားတယ်တဲ့။ကြံနိဝရဏဒီကလည်းဒီဇံဝိတ္တတရားဒါကြောင့်ကျမတို့ကဝိတိဝိဝိပိပြာတုအုပ်လို့ကျမတို့မှတ်ခဲ့ရတယ်။ဒါတွေကလည်းလွတ်မြောက်ဒါ ਉਹ ပဲဒါကဒီဧကကတာကိုကြည့်ပြီးတော့ဝိဝိစေဝကာမိဟိပြီးရင်ကြံတဲ့ဇံအင်္ဂါရရဲ့တရားကိုဖယ်လိုက်တဲ့အတွက်ကြောင့်ဝိဝိစေဝအာဂုတလိဟိဓမ္မိဟိဒီကလည်းလွတ်မြောက်တယ်အဲ့ဒီအချိန်မှာအလုတ်ခံစားချက်အနေနဲ့ပြောရင်ခံစားတာဘယ်နေရာလေးလဲလို့ပြောရင်ပီတိနဲ့ဒုက္ခဖြစ်တဲ့အတွေ့တဲ့ဒီအချိန်မှာအာဂုတရိယောကာယမအာယုန်တွေကလည်းလွတ်လောက်သွားပြီဖြစ်တဲ့အတွေ့ဆိုအဲ့ဒီပီတိဆိုတဲ့နှိမ့်ချိုက်ခြင်းဒုက္ခဆိုတဲ့ချမ်းသာခြင်းသည်ဝိဝေကကာမအာယုန်နေအကုသိုလ်အာယုန်ဒီကင်းစိတ်မှုကြောင့်ပထမဇံရသူသည်လို့ပြောထားတဲ့အတွေ့ဇံရတယ်ဆိုတာဧကကတာကိုဆိုလိုတယ်ဧကကတာဖြစ်နေရင်ကာမိစန္ဒနိဝရဏဆိုတဲ့စိတ်အညစ်အကြေးကိုသူကဖယ်ရှားလိုက်တဲ့အတွေ့ဒီအချိန်မှာဧကကတာရရင်ကာမအာယုန်ဒီကလည်းလွတ်လပ်သွားပြီနောက်တစ်ခါကြံတဲ့ဧကကထာရောက်ပြီဆိုတဲ့ကကြံနေတဲ့ဝိတဝိสารပီတိဒုက္ခဆိုတဲ့ဇံအင်္ဂါ၄ပါးဒီလေကြံတဲ့နိဝရဏ၄ပါးကိုသူကရှို့တဲ့အခါမှာထိနာမိတ္တနိဝရဏလို့ပြောရင်ထိနာတရေကိုမိတ္တတရေကိုဆိုအကုသိုလ်စေတသိက်ဒီအကုသိုလ်စေတသိက်ထဲက14ပါးရဲ့ထိနာနဲ့မိတ္တစေတသိက်ဒီဘယ်မှာရှင်လဲအကုသိုလ်စိတ်တသင်္ခာရိကစိတ်၅ပါးနဲ့ရှင်နေဆိုရတာအကုသုတရားဝိသိကိစ္စစေတသိက်ဝိသိကိစ္စစေတသိက်သည်ဝိသိကိစ္စတံပြုတ်စိတ်တစ်ပါးဗျာပါဒစာဒေါသဒေါသဆိုရင်ဒေါသမူစိတ်နှစ်ပါးဩဒိသစေတသိက်ဆိုရင်အကုသုစိတ်ဆယ်နှစ်ပါးကုတ်ကုတ်စာဆိုရင်ဒေါသမူစိတ်နှစ်ပါးဒါတွေကိုလည်းအတိသည်လွန်မြောက်သွားတယ်ဆိုတဲ့အတွက်ကြောင့်ဒါဟုဒီနေရာလေးကိုဝိဝိစေဝအကုတလေဟိဓမ္မေဟိဒါကြောင့်နံပါတ်၁ကဝိဝိစေဝကာမေဟိကာမအာယုများမှလွတ်မြောက်သွားသည်ဒါနံပါတ်၁အချက်ဒါဟုပဲနားလည်အောင်ရှင်းရင်မျက်စိနာနှာခေါင်ရှားကိုယ်တို့ဖြင့်ပျော်စရာအာယုများမှလွတ်မြောက်ပြီးထိုအာယုကာမအာယုများမှကင်းစိတ်တယ်ဒါကြောင့်ဒါဟုကျမလက်သေးခွင့်နဲ့ထည့်ထားတာနံပါတ်၂ဝိဝိစေဝအကုတလေဟိဓမ္မေဟိကျန်တဲ့တရားတွေကလည်းကြံအကုသို့တရားများလည်းမဖြစ်တော့ဘေးဆိုတဲ့အတွေ့ဒီမှာစိတ်အညစ်အကြေးဘယ်နှခုလဲဆို၅ခုလုံးမဖြစ်တော့တဲ့အတွေ့တဲ့စိတ်အညစ်အကြေးတစ်ခုမှမဖြစ်တော့ဘေးဒါကြောင့်စိတ်အညစ်ဒါပြီးရင်ဒါနံပါတ်1ပေါ့နော်ဒါနံပါတ်3ဒါနံပါတ်1ခုနံပါတ်3 sorry ဒီအဒီဘမှာ3ပေါ့စေအညစ်အကြေးတွေတခုမှမဖြစ်တော့ဘဲတဲ့ဝိဝေကဇံကာမဂုဏ်အာယုများမှလွတ်လပ်ပြီးဖြစ်ပေါ်လာသောပီတိဒုက္ခနှိမ့်ချိုက်ခြင်းပီတိယနှိမ့်ချိုက်ခြင်းဒုက္ခချမ်းမြေ့ခြင်းသဘောတရားကိုခံစားရတဲ့အတွေ့တွေဒါသည်ဝိဝေကစာပီတိဒုက္ခဖြစ်ပါတယ်ဆိုကျွန်တော်ကမှန်ရမှာဝိတက်ကအာယုံပေါ်တည်နေတယ်ခံစားချက်မရှိဝိစာရအကျယ်စီနေတယ်ဘာမှခံစားချက်မရှိဧကကရာစူးစိုက်တယ်ခံစားချက်ဆိုတာဒီနေရာလေးပဲပီတိဆိုတာနှစ်ချိုက်တယ်ဒုက္ခဆိုတာချမ်းသာတယ်ဒီပီတိနဲ့ဒုက္ခသည်ဘာတွေကနေဝိဝေကကင်းစိတ်မှုကြောင့်ဇရတယ်ဆိုတော့ဘယ်ဟာလဲကင်းစိတ်တယ်လဲဆိုရင်ကာမအာယုံကလည်းကင်းစိတ်တယ်အကုသိုလ်တရားတွေကလည်းကင်းစိတ်ပြီးတော့ရလာတဲ့ပီတိဒုက္ခပါဆိုတဲ့အတွေ့မိခွန်းအနေနဲ့ပြန်ကြည့်ရင်ကျွန်မသင်ခဲ့ပြီးပြီအလားပထမဇံရသူခံစားရတဲ့ဝိဝေကစပ
ပီတိဒုက္ခသဘောကိုလည်းရှင်းပြပါဆိုပထမဆံရပြီဆိုရင်နံပါတ်1ဝိဝိစေဝကာမေဟိကာမအယုံကလည်းလွတ်လပ်တယ်နံပါတ်2ဝိဝိစေဝအကုသလေဟိဓမ္မေကြံအကုသတရားလည်းမဖြစ်နံပါတ်3အဲ့ဒီအချိန်မှာရလာတဲ့ပီတိဒုက္ခသည်တဲ့ဝိဝေကဇံကာမအယုံတွေကနေလွတ်လပ်လာပြီးဖြစ်ပေါ်လာတဲ့ပီတိဒုက္ခပါတဲ့ဒါပဲအဲ့ဒါလေးပြောတဲ့အတွက်ကြောင့်ပြင်ဆင်ရမရှိဘူးဒါကျမတစ်ခါလေးဟိုတော့လည်းသင်ပြီးပြီစာပြန်နှွှေးပြလိုက်တာဖြစ်ပါတယ်ကဲရပြီနံပါတ်အဲ့ဒါပြီးရင် line ပိတ်ပေါ့နော်ပြီးရင်နံပါတ်15ဇံရဲ့အဓိပ္ပာယ်နှစ်မျိုးကိုရှင်းပြပါဆိုကျမတို့မခက်ဘူးဇံရဲ့အဓိပ္ပာယ်နှစ်မျိုးမှာဆရာတို့အကျော်လေးတိုင်းပဲယူရင်ဇံရဲ့အဓိပ္ပာယ်နှစ်မျိုးမှာလောင်ကျွမ်းခြင်းကျမတို့ကရှုမြိုက်တယ်နော်ပြီးရင်စူးဆိုင်ပြီးကပ်ပြီးရှုခြင်းကျမတို့ကဇံရဲ့အဓိပ္ပာယ်၃ခုသိထားတယ်ဇံဆိုသည်မှာအာယုံတစ်ခုပေါ်ရင်စူးဆိုင်၍စူးစူးဆိုင်ဆိုင်ကဲ့၍ရှုခြင်းဒါသည်ကျမတို့ကနံပါတ်1နောက်တစ်ခုဇံဆိုသည်မှာစန့်ကျင်ဘက်និဝရဏတွေကိုရှုမြိုက်တယ်ဒါနံပါတ်2အဲ့ဒီအတိုင်းယူထားတော့ကုကျမတို့အာယုံမှာစူးပြီးစူးဆိုင်ပြီးကတ်ရှုတယ်ဆိုတာအာယုံနမိတ်ပေါ်တွင်စိတ်ဆိုင်စိတ်စူးဆိုင်ပြီးရှုမှတ်ခြင်းဖြစ်တယ်ဒါသည်ကုသိုလ်ဇံဆိုလဲဒီသဘောအကုသိုလ်ဇံဆိုလဲဒီသဘောအဲ့ဒီနေရာကြရင်ကျမတို့မှတ်စုမှာပြန်ကြည့်ရင်စူးဆိုင်ပြီးကတ်ရှုတယ်ဆိုတဲ့အချိန်ကျမှဇံကိုသူကဗာရေးထားလဲဆိုရင်ဇံအင်္ဂါတွေပေါင်းထားတာကတ်ပြီးတော့စူးဆိုင်ပြီးကတ်ပြီးရှုတဲ့အတွက်ဒီနေရာမှာဝီတဲဝိสารပီတိဒုက္ခเอกကတာအဲ့ဒီမှာစူးဆိုင်တဲ့အစဉ်ဒီဘာကိုပြောလဲဆိုရင်เอกကတာကိုပြောတာဒါဝိတက်ကစပြီးတော့လဲဖြစ်နိုင်နေဝိสารကနေဖြစ်နိုင်နေပီတိကနေเอกကတာဒုက္ခနေဒီညလေးမှာဒါနဲ့ရှင်းလင်းချက်ရှိတယ်မှတ်စုမှာပြန်ကြည့်ပါနောက်တစ်ခါလောင်ကျွမ်းဖြည့်ဆည်းခြင်းဒီအဲ့ဒါကကြတော့ပထမဇန် definitionဒါကိုပထမဆန် definition ဘာကိုလဲလို့ပြောရင်ဒါဥပမာလေးထည့်လိုက်တော့မိကစက်ကူကိုလောင်ပြစ်လိုက်တယ်လို့အဓိကဇန်တရားများကတဲ့ကာမတဏှာများကိုလောင်ပြစ်ဒီမှာဖြည့်စည်းဆိုရင်စလုံးပေါင်းမှားနေတယ်ဖြည့်စည်းဆိုရင် sorry ဒီနေရာမှာစလုံးမဟုတ်စလိမ့်နေရတယ်တတိထားမယ်စလုံးပေါင်းလေးလည်းသင်ပေးဦးမယ်နော်ပြက်တာဘာကြောင့်လဲဆိုရင်ဖြက်လို့ဖြက်ရင်ပြက်တယ်ပြက်ရခြင်းအကြောင်းကိုပြောပါဆိုရင်ဖြက်လို့ပေါ့ဖြက်ရခြင်းရဲ့အကြောင်းသည်ဖြက်ခြင်းကိုခံရလို့ဒါကြောင့်ဖြက်ကေပြက်ကေရှိတဲ့နေရာမှာဖြက်ကြရင်စလိမ့်နဲ့သုံးရတယ်ဖြက်စီပြက်ကြတော့စလုံးနဲ့ရေးရတယ်ပြက်စီမှတ်ထားပြက်စီရဲ့ဖြက်စီရဲ့ဖောက်ထုတ်ဖြက်စီဖြက်ရဲ့နောက်ကျရင်စလိမ့်နဲ့ရေးပေးပါဆောက်ဆိုရင်စလုံးနဲ့ရေးเนาะဒါအမြင်မှတ်အဲ့ဒါလေးလဲစလုံးပေါင်းလေးတွေလဲပြင်ပြင်ပေးလိုက်တာဒါဆိုရင်လောင်ပြစ်တယ်ဖြက်စီပြစ်တယ်ဆိုရင်ဒါပထမဆန်းဒါဆိုရင်ဒီမှာဇန်တရားများကတဲ့ကာမတဏများကိုတဲ့အဲ့ဒါလေဓမ္မမိတ်ဆွေတို့အဲ့ဒီလိုမျိုးဒီနေရာလေးမှာကျမစာပြင်ခြင်းနဲ့သိလားအဲ့လိုလေးမရေးခြင်းဒါဆိုရင်ကျမကဒီနေရာမှာဗာလေးမလဲဆိုရင်မိကစက်ကူကိုလောင်ပြစ်လိုက်တလို့ဆိုတာကစာစကားမဟုတ်တော့เนาะဟိုဘယ်လိုခေါ်မလဲစကားပြောကြီးဖြစ်နေတယ်ဒီနေရာမှာတလို့ဆိုရာကြီးကိုဖြက်ပြီးတော့လောင်ပြစ်လိုက်တကဲ့သို့ဒီလိုလေးပြင်မယ်เนาะတကဲ့သို့ပြီးရင်ဒီမှာဇန်တရားများကဆိုရင်ဒီနေရာမှာလဲစာပြင်မယ်ဘာဇန်တရားလဲလို့ပြောရင်ပထမဇန်အဲ့နားလေးစာပြင်မယ်အဲ့နားလေးမှာစာဖြည့်မယ်နော်ဒီနေရာလေးမှာအဲ့နားလေးမှာဘာစာဖြည့်မလဲဆိုရင်ပထမဇံယသည်နှင့်တပြိုင်နက်
ta sia ro sa u the ya atai pyan yee da ba ya di ne de byai ne patame san ya di ne de byai ne sait a nit a ji Nivarana Ngābhāku Lāngchuan Siyāro sāhu, shīnso shīhu te māme Lao Chuan Shou Mia Lao Chuan Shou Mia Lao Chuan Lao Chuan Shou Mia Qin Bo Ta Chang Patama San Ya La Ne De Bia Yi Ne No, say in ye jeep seed, and you were a nanga baku, long joan shoe me day. We deca, we teetina maida, and you were a na, we saraga, we see gaysa, bidiga, jabara, and you were a na, dukaga, odessa, gogosa, and you were a na, ege gata, jaro, gamesanda, and you were a na, etau, daza, shoe me long joan, piersi, jin, daza, tinea mazae, a david, ubioba, so ye. Tomorrow, Bob Jim, let in your imagine. Tali, go up, my bammy, Tima let the green lean, eh? Tima let the green lean, eh? Tomorrow, car. Show lounge, Juan. Tima le party, no? Lounge, Juan. Show me a chin. Tao, mammy. And I never the beetle. ဒါသေးစိတ်ရှုမြိုက်တာကိုပြောပါလို့မမေးဘူးလေဒါကျမတို့ကဒါလေးကဟိုဒီပိဝလာဝီတီတို့ဝီဝီတို့ပြီးပြတို့သူ့အုတ်တို့အေကာတို့ဒီဆရာတို့ကဒီမှာမတုံမမေးမပြောပြထားတော့ဒါဖြစ်စရာမလို့ဒါမဲ့မြင်နေရမယ်ဒါကြောင့်အေကကရာဆိုင်ကရလာနဲ့တပြိုင်နဲ့ကာမတဏှာတွေကိုလောင်ပြစ်တယ်ဖြစ်စီပြစ်တယ်တဲ့ဒီနေရာမှာကာမတဏှာလို့ပဲသုံးတယ်ကာမစ္ဆန္ဒပြောချင်တာနော် ကဲနောက်တစ်ခါအာယုံပေါ်မှာစူးစိုက်ပြီးကပ်ပြီးရှုခြင်းအဲ့ဒါကြတော့ဇံအင်္ဂါတွေနဲ့ဖွဲ့စည်းထားတာကိုသုံးတယ်နော်ဇံအင်္ဂါတွေနဲ့ဖွဲ့စည်းထားတဲ့နေရာမှာဇံရဲ့အဓိပ္ပာယ်ဆိုရတဲ့ကြောင့်ပထမဇံကြရင်ဝိတက်ကစရတဲ့ဧကကတာဒုတိယဇံကြရင်ဟလာပိတိယစာမေဧကကတာတတိယဇံကြရင်ဒုက္ခစာမေဧကကတာဟလာပြစရုဋ္ဌဇံကြရင်ဥပိ္ခာဧကကတာဆိုပြီးတော့ဒီနေရာမှာ စူးစိုက်ကတ်ရှုခြင်းကဧကကတာကိုပြောတယ်ဒါကြောင့်ကျမတို့ကဒါလေးကိုမြင်မယ်ဆိုရင်ကျမကတော့ဒီနားလေးမှာဓမ္မမိတ်ဆွေတို့နဲ့စူးစိုက်ကတ်ရှုထားတယ်ဆိုကိုကဒါကိုရှင်းပြပါဆိုဆရာတော်စာအုပ်ထဲမှာရှင်းထားတာပါတယ်အဲ့ဒါကြောင့်ဒီနေရာမှာကျမရေးထားမယ်ဒါရေးမလဲဆိုရင်စူးစိုက်ကတ်ရှုဖို့ဆိုရင်ဇံအင်္ဂါညာနှစ်ဖွဲ့စည်းထားသည် ဖွဲ့စည်းတဲ့နေရာမှာဘေကနေစလဲလို့ဆိုရင်စူးစိုက်တာဒီဧကကတာဖြစ်တဲ့အတွက်ပထမဇန်ဆိုရင်ဝိတက်ကစပြီးတော့ဧကကတာဒုတိယဇန်ဆိုရင်ဝိတက်ဝိစာရကိုပယ်လိုက်တဲ့အတွက်ဒါစတုကစတုကနီးနဲ့ပြောတာနော်ပီတိကစပြီးတော့ဧကကတာ တတိယဇံကြရင်ဒုက္ခစပြီးတော့ဧကကတာပြင်းစမဇံကြရင်ဥပိ္ခာကနေဧကကတာဒါဆိုရင်အာယုန်မိတ်ပေါ်မှာဆူစိတ်ဆူးဆိုင်ပြီးတော့ကြည့်ရှုနေခြင်းဆိုတာအဲ့ဒီဧကကတာလေးတွေကိုပြောသွားတာဒါဝယ်ဆိုင်ဆိုင်ဆူးဆူးအထူးမြင်းမြန် Shoo Adan Zanu Khodra Suyi Arihadi Ayoma Suzai Kashu Jin Suyi San Inga Miane Poezi Tate Ara Pazan Ingari Le Lubyoyi
စူးဆိုင်တဲ့ဆရာဧကကတာပထမဆန်းဆိုရင်ဝိတက်ကစာမယ်ဒုတိယဆန်းဆိုပီတိယစာမယ်ဒါလေးတွေပြောမယ်ဒါဆိုရင်ဇန်ရဲ့အတိဘယ်နှစ်မျိုးကိုပြောပါလို့မေးရင်တရားလေးဖြည့်ရင်လုံလောက်တယ်เนาะဒါရပြီเนาะနောက်တစ်ခါကျတော့ကျမတို့ question number 15ဒုတိယဇန်တတိယဇန်နဲ့သတုဆဇန်ရရင်ဖယ်ရှားကြော်လွားရမည်ဇန်အင်္ဂါအတိအသီးကိုဖော်ပြပါဆိုရင်ကျမတို့ဇန်ရဲ့ definition က3ခုရှိတယ်တဲ့ဒါနံပါတ်3နဲ့အတူတူပဲနံပါတ်3 definition ကဟလာဇန်နံပါတ်1ကဇန်ဆိုသည်မှာအာယုန်တစ်ခုပေါ်တွင်အထူးမြင့်မြန်စွာဆုဆိုင်ရှုမှတ်ခြင်းနံပါတ်1စန့်ကျင်ဘက်နိဝရဏတွေကိုလောင်ကျွမ်းရှုမြိုက်တဲ့ခြင်းနံပါတ်3ဝိတ္တစရဲအောက်အောက်ဇန်အင်္ဂါများကိုငြိမ်သက်စေခြင်းဒီဟာလေးနဲ့သွားတာဒါပေမဲ့ဒီမှာဆရာတော်ကဒီမှာ definition နှစ်ခုပဲဆရာတော်ပြောတော့ဒီ3ကဒုတိယဇန်တတိယဇန်သရုတ်ထဇန်ရရင်ဒီမှာဖေရှားကြော်လွှဲရမည်ဇန်အင်္ဂါအသီးသီးဆိုတာနဲ့အတူတူပဲနောက်ပြီးရင်ဒါတစ်ချက်မိကုန်ပါပြီးရင်ဇန်ကိုအဘဲကြောင့်ဝင်စားကြသည်နည်းဆိုပြီးတော့မိကုန်မှာနှစ်ပိုင်းပြန်ဖြေရမယ်ဇန်ကိုဝင်ဇန်ကိုဝင်စားရခြင်းအကြောင်းရင်ဩဇန်ကိုဝင်စားရတဲ့အကြောင်းရင်ဖေရှားကြော်လွှားရမယ်ဆိုရင်ဒါတွေရပါပြီဒုတိယဇန်ရရင်ဝိတက်နဲ့ဝိစာရကိုကြော်လွှားမယ်တတိယဇံရယံပီတိကိုကြော်လွှားမယ်သရုဒ္ဓဇံရယံချမ်းမြေ့ခြင်းဒုက္ခကိုဖယ်ရှားကြော်လိုက်ရပါမည်ဒါလည်းကျွန်မသင်ပြီးပြီဇံကိုအဘဲကြောင့်ဝင်စားကြသည်နည်းဆိုရင်ဇံကိုဒိဋ္ဌဓမ္မဒုက္ခဝိဟာရဒိဋ္ဌဓမ္မဒိဋ္ဌဓမ္မမျက်မှောက်ဘဝတွင်ဒုက္ခချမ်းသာစွာနေရန်ချမ်းသာစွာဒုက္ခချမ်းသာစွာဝိဟာရနေရန်ဒါဝိဟာရဆိုတာနေတာမြတ်တဲ့နေတာဆိုရင်ဗြမဝိဟာရဟုတ်လားဝိဟာရဆိုတာနေခြင်းဒါဆိုရင်ဒုက္ခဝိဟာရချမ်းသာစွာနေတယ်ဒိဋ္ဌဓမ္မမျက်မှောက်ဘဝတွင်ဒါဆိုရင်ဇံကိုအဘဲကြောင့်ဝင်စားကြသည်နိတဲ့မေဒိဋ္ဌဓမ္မဒုက္ခဝိဟာရမြေမောက်ဘဝတွင်ချမ်းသာစွာနေရန်ဝင်စားကြပါသည်ရသွားပြီနော်နော်ဒါလည်းသင်ခဲ့ပြီးဘီဒါလည်းပြင်ဆင်ရမရှိပါချမ်းသာစွာဝင်စားကြပါသည်တဲ့ပြီးရင်တမထခြင်းစဉ်နံပါတ်16တမထခြင်းစဉ်ဤယခုဘဝနှင့်နောက်ဆုံးဘဝလမ်းဆုံးကိုဖော်ပြပါဆိုရင်မိကွန်းမှာဒီမှာလမ်းဆုံးကအဖြေလေးပဲနော်လမ်းဆုံးလေးကတွဲရမှာဘုံစကလုံးဘလို့နဲ့တွဲမလဲယခုဘဝလမ်းဆုံးနောက်ဘဝလမ်းဆုံးနှစ်ခုဖြစ်ရမယ်ဘယ်ဟာရဲ့လဲတမထကျင့်စဉ်ဤမိကွန်စိတ်ဆက်ဖတ်ရင်တမထကျင့်စဉ်ရဲ့ယခုဘဝလမ်းဆုံးတမထကျင့်စဉ်ရဲ့နောက်ဘဝလမ်းဆုံးဖော်ပြပါဒါပဲဒါဆိုရင်မိကွန်ကိုကြည့်ပြီးတော့ယခုဘဝလမ်းဆုံးမှာဘာဖြစ်လဲယခုဘဝလမ်းဆုံးမှာအဘိညာဉ်ဖြစ်ပါသည်ဇံရဲ့အထွတ်ထိပ်ကအဘိညာဉ်ပေါ့ပြီးရင် now ဘဝ sorry now ဘဝလမ်းဆုံးမှာ now ဘဝလမ်းဆုံးမှာဒါဆိုရင်ယခုဘဝယခုဘဝလမ်းဆုံးမှာအဘိညာဉ်ဖြစ်သည်နောက်ဘဝလမ်းဆုံးမှာဗြဟ္မပြည်ဒါကြောင့်
ဇမ်မရှောလင်ပြမပြီးရောက်ဤရပြီနော်ပြမပြီးရောက်ဤဒါပဲဒါဆိုရင်ဇမ်မနောက်မေကွန်ယင်းစရာဒီမှာမရှိဘူးဇမ်မဝိပဿနာကျင့်စဉ် အဲ့ဒီနေရာလေးလည်းနည်းနည်းပြောခြင်းနဲ့เนาะဒါလေးကသူ့စာအတိုင်းပဲဆိုရင်တမထကျင့်စဉ်ယခုဘဝလမ်းဆုံးမှာဒါလေးကိုကျွန်မဖြည့်ခြင်းနဲ့နည်းနည်းလေးနည်းနည်းလေးအပင်ကြီးရဲ့အရှိမှာစိတ်ဤစွမ်းရည်သူ အဘိညာဉ်ဆိုတာဆက်ရွှန်းရည်သူ။ဒါကြောင့်တမထကျင့်စဉ်ဤလမ်းဆုံးမှာစိတ်ဤစွမ်းရည်တတ္တိထုလို့ရေး။စွမ်းရည်တတ္တိထုအဘိညာဉ်ဖြစ်သည်ဒါပဲ။နောက်ဘဝလမ်းဆုံးမှာဇမ်မလျှောလျင် ပြမပြီးရောက်ဤဆိုရင်လေဆရာတော်ဖျားစာအုပ်မှာဟောတဲ့တရားမှာဘာလေးရှင်းပြလဲဆိုရင်ဒီဟာလေးမှာလက်သေးခွင်းနဲ့ကိုယ့်ကိုမှတ်ပေါ်ဒီကနေ့အိမ်ပြန်ပြီးတော့စာအုပ်ကပြန်မလှန်ပြစ်တော့ရင်ဒီဟာလေးကိုယ့်ကိုမှတ်ပထမဇံရလျင်ဘယ်ပုံရောက်မလဲပထမဇံကကစတုတ္ကနီးနဲ့ဆိုဇံဘယ်နှမျိုးလဲ၄မျိုးပထမဇံဒုတိယဇံတတိယဇံစတုတ္ထဇံ အဲ့တော့ယခုဘဝလမ်းဆုံးဒီဇံရဲ့နောက်ဆုံးကပါလဲစတုတ္ထဇံအဲ့ဒီစတုတ္ထဇံရရင်ယခုဘဝရဲ့လမ်းဆုံးဆိုရင်စတုတ္ထဇံရရင်စိတ်ရဲ့စွမ်းရည်တတ္တိတုအဘိညာဉ်မဖြစ်ဘူးလားဒါကိုပြောတာဒါကြောင့်ယခုဘဝလမ်းဆုံးမှာဇံ၄မျိုးဆိုရင်စတုတ္ထဇံရရင်စိတ်ရဲ့စွမ်းရည်တတ္တိတုအဘိညာဉ်ဒါစတုတ္ကနီးနဲ့ပြောတာပြင်စကနီးနဲ့ဆိုရင် ဇံရဲ့နောက်ဆုံးကပါလဲဆိုပြင်စမဇံပြင်စမဇံရရင်စိတ်ရဲ့စွမ်းရည်တတ္တိတုအဘိညာဉ်မရဘူးလားဒါပဲဒါဆိုရင်ယခုဘဝလမ်းဆုံးမှာစိတ်ဤစွမ်းရည်တတ္တိတုအဘိညာဉ်ဖြစ်ပါသည်ဒါဆိုရင်နောက်ဘဝအနေနဲ့ပြောပါဆိုရင်ရတဲ့ယခုဘဝမှာဇံမလျှောခဲ့ရင်နောက်ဘဝကိုသွားမယ်ဆိုစတုတ္ကနီးနဲ့ပြောတဲ့အတွက်ပြမဘုံအနေနဲ့ ကျမတို့ပြောကြမှာပေါ့ဒါဆိုရင်ပထမဇံရလျင်ပထမဇံပြမဘုံဟုတ်တယ်နော်ဒုတိယဇံရရင်ဒါစတုတ္ကနီးနေဆိုတော့ဒီတိုင်းပဲပြောရုံပဲဒုတိယဇံပြမဘုံတတိယဇံရရင်တတိယဇံပြမဘုံစတုတ္ထဇံရရင်ရူပစတုတ္ထဇံရရင်ရူပစတုတ္ထဇံခုနှစ်ဘုံဒါပဲ စတုထမှာအရူပစတုထဇံရရင်အရူပ၄ပုံသွားမှာပေါ့ဒါပဲဒါကြောင့်ရတဲ့ဇံမက်ရှောရင်အဲ့ဒီဇံဒီအပြီးဒီမှာနဲ့မှတ်ရင်ကရုဂံကြီးမဟုတ်ဘူးလားတေကဒုတိယဘဝမှာသွားမှာဒီလိုလေးမှတ်မိရင်စံမိုးဝဲမှာလွယ်လိမ့်မယ်ရပြီနော်ဒီတိရရယ်နော်ကဲဒါပြီးပြီဒါဆိုရင်ပထမဇံဆိုကိုအဲ့ဒီမှာလက်သေးခွင်းလေးနဲ့မှတ်ထားပေါ့ပထမဇံဆိုရင် ပထမဇံပြမဘုံပေါ့အဲ့တော့ပထမဇံပြမဘုံပြမပြီဆိုတဲ့အဲ့အတွက်ဆရာတော်ရေးတဲ့အတိုင်းသွားရင်ပထမဇံပြမဘုံဒါဆိုရင်ပထမဇံပြမဘုံဆိုပထမဇံဘယ်နှဘုံလဲ၃ဘုံပေါ့ဒီလိုတွေသွားမှာပေါ့ဒုတိယဇံရရင်ဒုတိယဇံပြမဘုံဒီလိုလေးတွေကိုယ့်ကိုမှတ်ပြီးတော့သင်ရမယ်ဒါပဲရပြီတက်တော့ပြီပြီးရင်၁၆ ဇမ္မဝိပဿနာကျင့်စဉ်ကိုတဲ့မိတို့ပြောင်းရမိနီးတဲ့အဲ့တော့ဓမ္မမိတ်ဆွေများဇံဆိုတာဘာကျင့်စဉ်လဲဇံရတယ်ဆိုတာဘာကျင့်စဉ်လဲတမထကျင့်စဉ်ပေါ့အဲ့တော့ဇမ္မမိကုန်းကိုကြည့်ရင်ဇမ္မဝိပဿနာ ကျင့်စဉ်ကိုမိတို့ကူပြောင်းမိနီးလို့လဲမေးလို့ရတယ်နောက် question အနေနဲ့ဇန်းဆိုတာဘာနဲ့အတူတူပဲလဲဆိုရင်တမထကျင့်စဉ်မဟုတ်ဘူးလား
ဒါဆိုရင်ကျမတို့ကဘာလေးမေးဒီနေရာမှာစမ်းနေရာမှာ question အနေနဲ့ဘလို့မေးလို့ရလဲဆိုရင်တမထကျင့်စဉ်ဆာလီလက်သေးခွင့်နဲ့ထက်အဲ့တော့ဇမ္မဝိပဿနာကျင့်စဉ်ဘလို့ပြောင်းမလဲနောက် question တမထကျင့်စဉ်မှဝိပဿနာကျင့်စဉ်ကိုမိတို့ကိုပြောင်းမင်းနေမေကွန်တူတူပဲအဲ့တော့ဇန်နေရမှာတမထကျင့်စဉ်လို့ပြောင်းရင်ရောမရဘူးလားသဘောပေါက်ပြီနော်ဒါဆိုရင်ဇန်ရနေတဲ့ပုံကိုဒီရတဲ့ဇန်ကိုဝိပဿနာဘလို့ပြောင်းမလဲဒါလည်းတူတူပဲဒါမှမဟုတ်ရင်ဇန်တိုင်အောင်တမထကျင့်စဉ်ရပြီးပြီဒါကြောင့်တမထကျင့်စဉ်ရဲ့လမ်းဆုံးကဒီဘဝလမ်းဆုံးကဇန်ပင်ညင်းအဲ့ဒီကနေပြီးတော့ဝိပဿနာဘလို့ပြောင်းမလဲဒါအနာဘာနာနဲ့ပဲဖြစ်ဖြစ်မေတ္တာဆိုရင်ရောမေတ္တာသီဇံမရဘူးလားမေတ္တာသီဇံရတယ်ဘယ်ဇံနေရလဲပြင်စကနီးနဲ့ပြောရင်ပထမဇံကနေစတုထဇံပေါ့စတုကနီးနဲ့ပြောရင်ပထမဇံကနေတတိယဇံပေါ့အဲ့တော့မေတ္တာဇံရရင်အဲ့ဒီမေတ္တာဇံသည်ဝိပဿနာကူးပြောင်းလို့ရလားရတယ်လीဝိပဿနာကူးပြောင်းရင်ဘာဖြစ်နိုင်လဲမေဖို့ရရပြီးတော့အရိယာဘဝကိုကူးပြောင်းမယ်မဟုတ်လားဒါကြောင့်အဋ္ဌိဋ္ဌိအနုပက္ခမ္မဆိုရင်အဲ့ဒါဒီဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်လိုက်တာပဲဒါသောတပန်ဖြစ်တာဟုတ်လားပြီးရင်ကာမေတုဝိနည်းခေတံဆိုရင်အနာခံဖြစ်သွားတာနာဟိဇာဒုက္ခပတေယပုဏ္ဏရေတိဆိုအရဟတမေအရဟတဟူရပြီးယဟန္နာဖြစ်တာဖြစ်တဲ့အတွက်ကျမတို့မေတ္တာတုံမှာသင်ခဲ့ရတယ်မေတ္တာတမထမှဝိပဿနာကုပြောင်းနည်းဆိုပြီးတော့မပါဘူးလားအဲအဲ့ဒါကြောင့်ခုလက်ဒီနေရာမှာမေတ္တာနဲ့ဇံရရင်မေတ္တာတမထဝိပဿနာဘလို့ပြောင်းမလဲအာနာပါနနဲ့ဇံရရင်အာနာပါနဇံရပြီးဝိပဿနာဘလို့ပြောင်းမလဲဒါမှမဟုတ်အာနာပါနတမထမှဝိပဿနာဘလို့ပြောင်းမလဲမေကွန်ကဒီပုံစံမေးလို့ရတယ်လို့ပြောတာအဲ့တော့ဇံမဝိပဿနာဘလို့ကူးမလဲဒါဇံရပုဂ္ဂိုလ်အတွက်ဒါမှမဟုတ်ရင်တမထကျင့်စဉ်မှဝိပဿနာကျင့်စဉ်ကူးပြောင်းပုံပြောပါဆိုလေဒီပုံစံမဲလို့နော်မေကွန်းကတူတူပဲဒါပေမဲ့ဖြေရင်အဲ့ဒါလေးကဟလာမေကွန်းပေါ်မှာမေကွန်းကတော့ပြောင်းပြီးမေးလို့ရတယ်အဖြေရတာပဲဒါဆိုကြည့်ရအောင်ဇံမအဲ့တော့ဇံတမထပေါ့နော်ဇံတမထကနေပြီးတော့ဝိပဿနာကျင့်စဉ်ကိုပြောင်းရန်နဲ့ဘာလုပ်ရမလဲကြည့်အောင်နံပါတ်1အမြဲတမ်းကျွန်မကတော့တစ်တင်းနဲ့မှတ်တယ်မှတ်လို့လွယ်အောင်နံပါတ်1ပထမအာယုန်နမိတ်ပေါ်တွင်ဇံဝင်စားရမည်ပထမအာယုန်နမိတ်ပေါ်တွင်ပထမဆုံးပြောတာเนาะပထမဆိုတာဟိုဟိုလိုမျိုးပြောတာမဟုတ်ဒါကြောင့်နံပါတ်1နဲ့အတူတူပဲအဲ့တော့ပထမဆိုတာတိတ်လို့ကျမတိတ်လို့တက်ထားတဲ့သူအတွက်ပထမမလို့တော့ဒါဆိုရင်ဘာလုပ်ရမလဲအာယုန်နမိတ်ပေါ်တွင်ဘာလုပ်ရမလဲဇံဝင်စားရမည်ဒါဆိုရင်အာယုန်နမိတ်ကမေတ္တာအာယုန်နမိတ်ဆိုရင်အဲ့ဒါတတ္တနမိတ်တွေပေါ့ပုဂ္ဂိုလ်တွေဒုက္ခိတဒုက္ခိတတတဝနမိတ်အာနာပါနကမထံဆိုရင်ဝင်လေထွက်လေပဋိဘာကနမိတ်ပေါ့အဲ့ဒီပုံစံနေသွားမှာပေါ့ဒါကြောင့်နံပါတ်1အနေနဲ့ဟောလာတမထကျင့်စဉ်ဇန်တမထကျင့်စဉ်ကနေဝိပဿနာကျင့်စဉ်ကိုပြောင်းရင်နံပါတ်1အဲ့ဒါကိုပထမလို့ရေးတယ်ပထမပထမကိုဖယ်လိုက်နံပါတ်1အာယုန်နမိတ်ပေါ်တွင်ဇန်ဝင်စားပါဇန်ဝင်စားတယ်ဆိုတာဇန်စိတ်တွေစက်တိုက်ဖြစ်နေတာဇန်ပြီးဝင်စားပြီးဘာလုပ်ရမလဲနံပါတ်1ဇန်ဝင်စားရမယ်ဒါရပြီနော်နံပါတ်2ဒါနံပါတ်2ဇံဝင်စားပြီးဇံမပြန်ထခါဒါကြောင့်ဇံပြန်ထတယ်ဆိုတာဒီကျမတို့ကဟာလာမတ်တက်ရလိုက်တာမဟုတ်အိမ်တော်လည်းတင်ထားတယ်ဇံစိတ်တွေမဟုတ်တော့ဘဲနဲ့ဇံစိတ်ကနောက်ပေါ်ဘဝင်စိတ်ပြန်ဖြစ်တာဇံမပြန်ထခါတဲ့ဖြစ်ခဲ့တဲ့ဇံစိတ်များကိုအဲ့တော့အာယုံဖြစ်အဲ့တော့ဝိပဿနာဆိုတာစိတ်ကစိတ်တိတ်ကစိတ်တစားရုပ်ကိုပဲရှုရမှာယုံနဲ့နံကိုပဲရှုရမှာဖြစ်တဲ့အတွက်ကြောင့်ပထမတော့ဇံဝင်စားရဲဆိုသက်ဆိုင်ရပထမဇံဝင်စားရင်လေပထမဇံဝင်စားမဲ့အာယုန်နမိတ်ပေါ်မှာဝင်စားပြီးရင်ဇံနေပြန်ထပြီးတော့ဖြစ်ခဲ့တဲ့ဇံစိတ်အဲ့တော့ဖြစ်ခဲ့တဲ့ဇံမှပြန်ထခါ
ဖြစ်ခဲ့တဲ့ဇန်စိတ်အဲ့တော့ဖြစ်ခဲ့တဲ့ဇန်စိတ်ဒီဇန်စိတ်လို့ပြောရင်ဘာပါမလဲဟလာဇန်စိတ်လို့ပြောရင်စိတ်တွေမကဘူးစေတသိက်တွေလည်းပါမှာပေါ့ဒါဆိုရင်ပထမဇန်ဝင်စားရင်ပထမဇန်စိတ်စေတသိက်ဒုတိယဇန်ဝင်စားရင်ဒုတိယဇန်စိတ်စေတသိက်တွေကိုတဲ့အာယုအဖြစ်အသုံးချပြီးတော့ဘာလို့ရမလဲဆိုရင်ဝိပဿနာရှုရပါမယ်တဲ့ဒါဆိုရင်စိတ်တွေစေတသိက်တွေပါလာပြီအဲ့ဒီအချိန်ကြရင်နဲ့ဝိပဿနာရှုတဲ့အချိန်ကြရင်နော်နံပါတ်3ပေါ့နော်ဒါနံပါတ်3ဖြစ်သွားမယ်အဲ့ဒီလိုရှုတာအဲ့တော့ဒီနားလေးမှာနံပါတ်3ဆိုပြီးတော့စာလေးဖြစ်ရထိုတို့ရှုရာတွင်အာယုံနမိတ်ဖြစ်သောအလင်းတန်ပညာကိုမရှုဘဲဒါခုနကတော့ဝိပဿနာရှုမရှုခင်တမထပညာကိုရှုရတာအခုကျမတို့ကဝိပဿနာဖြစ်ပြီးထွက်တဲ့ကြောင့်အာယုံနမိတ်ဖြစ်တဲ့ပရိပါကနမိတ်ဖြစ်တဲ့အလင်းတန်ပညာကိုမရှုဘဲဘာလိုင်းတာမင်းထိုပရိပါကနမိတ်ကိုအာယုံပြုပြီးဖြစ်ခဲ့သောဟောကြံစီခြင်းပထမဆန်းဆိုရင်အလားကြံစီတဲ့စိတ်ကူးတဲ့စတဲ့ဇန်အင်္ဂါတွေကိုရှုရမယ်အဲ့တော့ကြံစီတဲ့စိတ်ကူးခြင်းနဲ့တကယ်တမ်းပြောရင်ဆရာတော်ဖရာအတုံးနဲ့တုံးကြရင်ကြံစီတာပါလေကြံစီတာဇန်အင်္ဂါထဲမှာကြံစီတာဆရာတော်ဖရာအတုံးနဲ့ဆိုကြံစီတာစိတ်ကူးတာဘယ်ရလဲစိတ်ကူးတာကဝိတက်ကြံစီတာကဝိစာရဆိုရင်ဒီအသည်ရှေ့နဲ့နောက်မှားမနေဘူးလားဒါဆိုရင်ကျမတို့ကပြင့်မယ်ပေါ့ဆရာတော်ဘုရားအတုံးတိုင်းဆိုရင်စိတ်ကူးတာအရှိ့ကိုလာမှာပေါ့မဟုတ်ဘူးလားအင်းအဲ့ဒါစာတကယ်ရရင်အဲ့လိုမြင်လာမယ်ဒါဆိုရင်ထိုပရိပါကနမိတ်အာယုံပြုပြီးဖြစ်ခဲ့တော့ဘာလုံးလဲစိတ်ကူးခြင်းသည်အရှိ့ကိုလာပေါ့စိတ်ကူးခြင်းကြံစီခြင်းစသည်ဇန်အင်္ဂါများကိုပြန်ရှုမယ်ဆိုအဲ့စိတ်ကူးခြင်းကြံစည်ခြင်းရပါလေဝိတက်တို့ဝိစာရတို့ကစေတသိက်ပရမတ်တွေမဟုတ်ဘူးလားတဲ့အဲ့ဒါဝိပဿနာရှုမယ်တဲ့အဲ့ဒီလိုရှုရင်နံပါတ်4နံပါတ်4ကအဲ့ဒီအာယုန်တရားရဲ့သဘာဝလက္ခဏာကိုဝိပဿနာဆိုတော့ရှုမှာပေါ့အဲ့တော့အာယုန်တရားဘယ်ရာတွေလဲရုပ်တွေဖြစ်မယ်နံတွေဖြစ်မယ်ပေါ့အဲ့တော့ယုံနံသဘာဝအာယုန်တရားများဤသဘာဝလက္ခဏာကိုရှုရမယ်တဲ့သဘာဝလက္ခဏာကိုရှုရင်အများဆိုင်ဒါကြောင့်ဒီနေရာမှာဝိပဿနာကိုရှုရင်လက္ခဏာနှစ်ခုရှိမယ်သဘာဝလက္ခဏာကိုရှုရင်ဘာတွေရမလဲယုံနံနံကိုပိုင်းခြားသိတဲ့နာမရူပပရိစ္ဆေဒဉာဏ်ရမှာပေါ့ပြီးရင်ဘာလာမလဲအများဆိုင်ตามิญญะลักษณะဖြစ်တဲ့အနိစ္စဒုက္ခအနတ္တကိုမြင်ပြီးဆိုရင်တော့တဲ့ဝိပဿနာကိုကူးပြောင်းပြီးဖြစ်ပါသည်တဲ့ဒါပဲအဲ့ဒါလေးပဲဓမ္မမေရွှေမြတ်အဲ့တော့ထူးပြီးတော့ကျမတို့ပြင်ဆင်ရမရှိတော့ပါဒါလေးပါပဲเนาะအဲ့ဒါလေးပြီးရင် line ပိတ်လိုက်ပါကဲနံပါတ်16တဘာဝလက္ခဏာနဲ့ตามิญญะลักษณะဆိုသည်မှာအဘယ်နည်းတဲ့ဥပမာတစ်ခုခုပေး၍ရှင်းပြပါတဲ့သဘာဝလက္ခဏာဆိုတာကိုယ်ပိုင်เนาะကိုယ်ပိုင်အမှန်သာတာမီညဆိုတာအများဆိုင်အဲ့တော့သဘာဝလက္ခဏာဆိုတာ၄ဒီပရမတ်တွေမှာပဲရှိတယ်ဒါဆိုရင်သဘာဝလက္ခဏာသဘာဝလက္ခဏာမှာဥပမာတဲ့အဲ့တော့ကျမကဒီနေရာမှာစာဖြည့်မယ်။တဘာဝလက္ခဏာမှားဆိုပြီးဒီနားလေးစာဖြည့်လိုက်ခြင်းနဲ့ဟိုဓမ္မမိတ်ဆွေတို့စာအုပ်တွေပြန်ကြည့်စရာမလိုပဲနဲ့အမေးဖြေပဲ깟ပြီးတော့ကြည့်လို့ရအောင်စာလေးတစ်ချောင်းဖြည့်မယ်ရှင်။တဘာဝလက္ခဏာမှားရေးလိုက်ရအောင်နော်။စိတ်စေတသိက်ရုပ်စိတ်စေတသိက်ရုပ်ဆိုရင်စိတ်ကဲစေတသိက်ရပါလေ။နံဒါကြောင့်ကျမလက်သေးခွင်းလေးတဲ့မှာယုတ်နံယုတ်နံတရားတို့ဤ
အတိသည်စောက်တဲ့တွေပြန်ရှာစရာမလိုတော့ဒီနားလေးပဲရသွားကိုပိုင်လက္ခဏာဖြစ်ပါသည်လက္ခဏာဆိုတာအမှတ်အတာနော်ဒါကြောင့်တဘာဝလက္ခဏာဆိုသည်မှစိတ်စေတသိက်ယုတ်တရားတို့ဤတနည်းယုတ်နံတရားတို့ဤအတိသည်ကိုပိုင်လက္ခဏာဖြစ်ပါသည်ဒါပဲဥပမာလက်တကွနဲ့ဖြည့်ထကြစို့เนาะဥပမာဒေါသကိုရှုလျင်းဆိုဒေါသစိတ်လားစေတသိက်လားယုတ်လားစေတသိက်ဒါသိရမယ်ဒေါသကိုရှုလျင်းဒေါသဆိုသည့်သဘောသည်စိတ်ကိုရောက်ရက်ခတ်ပြီးပူလောင်စေဒီမှာစလုံးပေါင်းမှားတာတွေ့လားတက်ဖြစ်ရမှာတက်ဆိုတာတာဝန်ဘူးရေးတက်တာတက်မှာအခုခေတ်တော်တော်များများတက်ဆိုရင်တက်တည်းကြီးပဲဖြစ်နေတာကာကြီးတွေနေပဲအဲ့ဒါတော်တော်များများမှားတာတွေနော်ဒါကြောင့်မြန်မာစာတွေလေဟလာမှားကုန်ကြပြီဒါကြောင့်တက်ဆိုရင်တာဝန်ဘူးရေးစက်တာတတ်ရမယ်အဲ့ဒါကြည်လိုက်ရင် Facebook မှာလာသည်များစာတွေဆိုလဲတတ်တယ်မှန်သည်များတာဝန်မှုနဲ့မတတ်ဘူးကာကြီးတွေကြီးပဲမှားနေကြတာเนาะအဲ့ဒါတတိထားပါပူလောင်စေတတ်သည်ဒါဒေါသစေတသိက်ကို sorry ဒေါသစေတသိက်ကိုသူကရှုမှာဒေါသစေတသိက်ကိုရှုလျင်ဒေါသဆိုသည့်သဘောသည်စိတ်ကိုရောက်ရခတ်ပြီးပူလောင်စေတတ်သည်တည်ငြိမ်နေတဲ့စိတ်ကိုလာပြန်ပြီဖြည့်စည်းပါနဲ့စီးမှလဲ။ဘာနဲ့စီးမလဲ။စလေနော်ဖြည့်စည်းတတ်သည်။ထိုသဘောသည်ဒေါသဤသဘာဝလက္ခဏာဖြစ်သည်။ဒါဒေါသရဲ့ကိုယ်ပိုင်အမှန်သားပဲတဲ့ဒေါသတစ်ခုရဲ့ဒါလေးဥပမာပေးလိုက်တာ။တကယ်သာမင်ညလက္ခဏာမှာတဘာဝပြီးတော့တာမင်ညလက္ခဏာမှအဲ့ဒီမှာလဲလက္ခဏာမှာစလုံးမမှန်ရဲ့လားစလုံးမောင်းလေးမှန်နေလားဘာလို့နေသလဲရေးချကြံနေတယ်ဟုတ်ပြီနော်တာမင်ညလက္ခဏာမှတဲ့တာမင်ညလက္ခဏာမှဆိုလဲကျမအများဆိုင်လက္ခဏာဖြစ်သည်ဆိုလဲကျမစာလေးနည်းနည်းပြင်ညင်ပါတယ်ရှင့်တာမင်ညလက္ခဏာမှစာလေးဖြစ်ရအောင်ဘောအတိုင်းမစေစေတသိယုတ်ယုတ်နံတရားတို့ဤဒါလေးပဲအားလေးဖြည့်လိုက်ပါစေစေတသိယုတ်ဒါမှမဟုတ်ရင်ယုတ်နံတရားတို့ဤဒါလေးပဲအများဆိုင်လက္ခဏာဖြစ်သည်ဒါဆိုရင်သဘာဝဆိုရင်စေစေတသိယုတ်တရားတို့ဤကိုပိုင်လက္ခဏာသာမင်ညဆိုရင်စိတ်စေတသိက်ယုတ်ယုံဏတရားတို့ဤအများဆိုင်ဘုံဆိုင်လက္ခဏာဒါပဲလက္ခဏာဖြစ်သည်တဲ့အဲ့တော့ဘုံဆိုင်လက္ခဏာကိုပြောပါဆိုရင်ခုနဘုံဆိုင်လက်သာမင်ညတဘာဝလက္ခဏာတော့ကဆိုဥပမာလာသလိုပဲဘုံဆိုင်လက္ခဏာကြရင်ပါလက်သေးခွင်းနဲ့ထည့်မှာပေါ့အရာအလုံးသည်ဆိုရင်အရာအလုံးကိုဖော်လိုက်ရင်စိတ်စေတသိက်ယုတ်ပေါ့ယုတ်နံတရားတို့သည်ဆိုရင်သက်ရှိမှာဓမ္မမိတ်ဆွေတို့ဖောက်မိမယ်နော်အဘိဓမ္မာသင်သူများဖြေကြပါအောင်သက်ရှိမှာပရမတ္ထတရားဘယ်နှပါးရှိလဲသက်ရှိမှာပရမတ္ထတရားဘယ်နှပါးရှိမလဲထောင်နဲ့လက်တွေနော်တဲရှိပုဂ္ဂိုလ်မပရမတ္ထတရားဘယ်နှပါးလဲခုမှဗာပြီးတချောင်းပြန်လျှော့တာလေသုံးပါးပဲရှိတယ်ဗာရည်လေစိတ်စီတသိယုတ်ဟုတ်တယ်တမဲ့အရာဝိတ္ထုတစ်ပင်တောတောင်စသည်မှာပရမတ္ထတရားဘယ်နှပါးရှိသလဲဒါပဲဘယ်ရလဲယုတ်ဟုတ်လားအဲ့တော့တဲရှိဖြစ်စီသက်မဲ့ဖြစ်စေအဲ့ဒီတရားတို့သည်တဲ့မြဲလားမမြဲဘူးဒါကြောင့်အရာအာလုံးသည်ဆိုကိုမာကြီးပဲရှိတဲ့စိတ်စေတသိက်ယုတ်တွေဒါမမြဲတာမဟုတ်ဘူးနော်ကိုအင်မတန်နှစ်သက်ပြီးသုံးဆွဲထားတဲ့ဆိုပါစို့ခွက်ကလေးဒါအင်မတန်ကြိုက်တဲ့ဆိုပါစို့အဲ့ဒီယုတ်တရားကရောဖြစ်ပြီးရင်ထာဝရတည်မှာလား
ပြက်မှာပဲဒါကြောင့်ကွဲတတ်တဲ့သဘောရှိတယ်ဟုတ်တယ်เนาะအဲပြက်စည်းတတ်တဲ့သဘောရှိတယ်အဲ့ဒါတွေသိနေရမယ်ဒါကြောင့်အရာအလုံးသိဆိုတဲ့ဆရာတော်ဖရာရဲ့စကားမှာတရှိတယ်မယ်လောကကြီးမှာရှိနေနေတဲ့အိမ်စီးနေတဲ့ကားအတူနေနေတဲ့ဟလာမိသားစုဝင်တွေမွေးထားတဲ့တိရစ္ဆာန်လေးတွေဒါသက်ရှိတွေကြီးပဲအဲ့ဒါတွေလေစိတ်စေတသိယုတ်နေနေတဲ့အိမ်စီးထားတဲ့ကားဟလာသုံးနေတဲ့အဝတ်အစားအသုံးဆောင်ဟလာရှားထားတဲ့ငွေကြေးပတ်စံတွေဟလာဝတ်ထားတဲ့ရွှေငွေစိမ်းရတနာတွေအကုန်လုံးလေယုတ်တွေဖြစ်တဲ့အတွေ့တဲ့အရာအလုံးဒီတက်ရှိတက်မဲ့မှန်သမျှဒီဘာဖြစ်လဲမှန်မြဲတဲ့သဘောအနိစ္စဖြစ်ပြီးပြက်လို့ဖြစ်ပြက်မှုတွေရှိနေတဲ့အတွက်စင်းရဲတယ်နှိမ့်ဆက်တယ်ဒါကြောင့်ကွဲတတ်တဲ့သဘာဝကွဲမှာပဲဒါပေမဲ့မကွဲအောင်တော့ဂရုစိုက်ထိန်ရမယ်ကွဲသွားပြီးရင်တော့ကျမဆိုအမြဲတမ်းအဲ့ဒါရှိတယ်မပြည့်စည်အောင်တော့သုံးတယ်ပြက်စည်းသွားပြီးဘရောမမဆူကျွန်မအဲ့ဒီလူဘာလို့လဲကွဲတက်တဲ့တဘာဝကွဲမှာ哦ဒါပေမဲ့ဒါလေးကအမှတ်တရပြက်စည်းလေးဆိုရင်ဒါတော့ရိုးရိုးသေးသေးခံရမှာပဲအထုနီးတူစာကို့မှာရှိတဲ့ရုပ်တရားကရောမမြဲဘူးဒါမမြဲတဲ့ရုပ်တရားကြီးဆိုပြည့်မစားရအောင်လေဒါပေမဲ့ရိုးရိုးသေးသေးသုံးရမလားမသုံးရအောင်လားဒီလိုပဲเนาะဒါကြောင့်စိတ်စေတသိက်ရုပ်တွေနဲ့ဖွဲ့စည်းထားတဲ့ပုံကိုယ်တွေဆိုရင်လေအမေအဖေအတူနေတဲ့သူတွေခုဓမ္မမိတ်ဆွေတို့တွေကျမတို့တွေဆရာတော်ဖရာကြီးတို့တွေအကုန်လုံးကစိတ်စေတသိက်ရုပ်ပိုင်းရှင်နေဆိုရင်စိတ်ဒီလဲဖြစ်ပြီးပြက်စေတသိက်ဒီလဲစိတ်နဲ့အတူဖြစ်ပြီးပြက်ရုပ်ဆိုတာလဲဖြစ်ပြီးပြက်ပဲစိတ်တခဏ18ချက်ခဏငယ်50ချက်ကြံပြက်မှာပဲအကုန်လုံးဒီကံကြောင့်ဒီခန္ဓာကြီးတွေရုပ်နဲ့နေမှန်သမျှဒီကံကြောင့်စိတ်ဆိုရင်ကံကြောင့်စိတ်စေတသိက်တို့ဆိုရင်ကံကြောင့်အတိတ်ကံကြောင့်ရုပ်ဆိုရင်လည်းကံကြောင့်ပါတာရှိမယ်ရုပ်ကြတော့တခါစိတ်ကြောင့်လည်းပြန်ပါတာရှိမယ်ဥဒ္ဓအဟာရတွေကြောင့်ရှိမယ်အကြောင်းညင်ညွတ်နေတဲ့အချိန်မှာဖြစ်နေမယ်အကြောင်းမညင်ညွတ်ရင်ပြက်သွားမှာကြီးပဲပြက်တတ်တဲ့သဘာဝပြက်တယ်ဆိုပြီးတိုင်းထားမှာမဟုတ်ဘူးရိုရိုသေးသေးတော့ဂယုဆိုင်ရမှာဆိုသူ့ကိုမှီပြီးသုံးစရာတွေအများကြီးမရှိဘူးလားဒါပဲဒါကြောင့်ဒီရုပ်ကြီးဆိုရင်လည်းကျန်းမာရေးညင်ညွတ်ဖို့ကံစိတ်ဥဒ္ဓအဟာရတွေလောက်ရမှာပဲစားမယ်တောင်းရမယ်နေထိုင်ရမယ်အပူရည်တွေသတိထားရမယ်ဘာလို့လဲဒီယုတ်ကြီးကိုအမိပြုပြီးတော့တောင်းရမှာတွေအလုပ်တွေရှိသေးတယ်ဒါပဲအဲ့လိုမြင်ထားရင်အဲတောင်းထားတဲ့ပစ္စည်းဝိထုအသုံးဆောင်တွေလည်းဒီတိုင်းပဲဒါကြောင့်အတူတူစုံနေတဲ့တနည်းကြရင်ခွဲရမှာပဲဒါတွေအကုန်မြင်ထားရမယ်ဒါကြောင့်အရာအလုံးသည်မမြဲပါမမြဲတဲ့ဟာကြီးတွေကိုတောင်းနေရတာစင်းရတာပေါ့ပြန်ကိုပိုင်နာမှန်သမျှဘာမှမရှိအလုံးသည်သူ့သဘောအတိုင်းသာဖြစ်နေတယ်ဒါကြောင့်မမြဲသောသဘောဆိုးဆင်းရဲတဲ့သဘောဆိုးမပိုင်သောသဘောသည်ဟာလာဒီအရာအလုံးသည်အဲ့ဒီသဘောတွေပဲရှိသည်တဲ့နော်ဆိုးမပိုင်သောသဘောရှိသည်ပေါ့ဖြစ်သည်ပေါ့ဖြစ်သည်မဟုတ်ရှိသည်ဒါလေးရှိလို့ပြင်းမယ်သောအနေစာဒုက္ခအနတ္တသဘောပြတော့လက်ခတယ်ဒီမှာဘာဖြစ်လဲလက္ခဏာသည်တဲ့တာမင်ညလက္ခဏာဖြစ်ပါသည်တဲ့ကဲဒါဆိုရင်ဒါလေးတွေနည်းနည်းလေးပဲစလုံးပေါင်းလေးပဲပြင်ရပါတယ်တခြားတော့မရှိပါဘူးနော်ဒါလေးမှတ်မယ်ကဲရပါပြီကဲနံပါတ်19ဝိပဿနာလမ်းကြောင်းကတဲ့ဘယ်ထိတိုင်အောင်သွားသနည်းတဲ့เนาะဝိပဿနာလမ်းချောင်းကဘယ်ထိတိုင်အောင်သွားသနည်းဆိုဝိပဿနာရဲ့လမ်းဆုံးကိုမေးတာပေါ့เนาะတမထရဲ့လမ်းဆုံးလို့ပြောပြပြီလေအဲ့တော့ဝိပဿနာမှားတဲ့ဘယ်ထိတိုင်အောင်သွားမလဲဒါလေးအဖြေထဲမှာထည့်ဖြေရမယ်ဝိပဿနာမှားတဲ့အစင့်မြင့်ဆုံးသောဉာဏ်ရလာဘုံနဲ့ဝိပဿနာဉာဏ်စဉ်အစဉ်အစဉ်ကိုအကြည်မြရေးပြပါတဲ့ကဲဝိပဿနာလမ်းကြောင်းကဘယ်အထိသွားတယ်လဲဆိုရင်မက်ဖို့ထိတိုင်အောင်သွားပါတယ်ထိုမှတဆင့်မှာဒို့မှတဆင့်ဖြစ်နေတဲ့ဓမ္မထိုလို့ပြင်ရမယ်ထိုမှတဆင့်နဲ့ဘယ်အထိဆက်သွားမလဲ
နိဗ္ဗာန်ထိတိုင်အောင်သွားတယ်ဒါဆိုရင်တမထရတော့ယခုဘဝလမ်းဆုံးမှာအဘိညာဉ်ဇံမလျှောရင်နောက်ဘဝရဲ့လမ်းဆုံးမှာပြမပြီဝိပဿနာကြတော့ယခုဘဝအနေနဲ့ပဲယခုဘဝတွေမကောက်ထည့်ပြောစရာမလိုဝိပဿနာရဲ့လမ်းဆုံးအနေနဲ့ပြောရင်မက်ဖို့အထီသွားမှာအဲ့ဒီမက်ဖို့ပြီးဘယ်ဘုံကသွားစရာမရှိဘူးမက်ဖို့ရရင်လောကုတ္တရာအရိယာဖြစ်သွားရင်30ဘုံကလွတ်မှာဒါကြောင့်နိဗ္ဗာန်အထိဆက်ပြီးတော့နိဗ္ဗာန်တိုင်အောင်ဖြစ်သည်ဒါလေးပဲကဲဒါဖြစ်ဆိုရင်ဒါနံပါတ်1အဖြေပြီးသွားပြီနော်နံပါတ်1အဖြေဒီကိစ္စပြီးသွားပြီပြီးဝိပဿနာမှာအစစ်မြင့်ဆုံးသောဉာဏ်နဲ့ဒါကြောင့်ဝိပဿနာဤဒါလေးမှတ်မယ်ဝိပဿနာဤအစစ်မြင့်ဆုံးသောဉာဏ်ဒီဘယ်ရလဲသင်္ခါရုပ္ပခာဉာဏ်မနေ့ကသင်ပြီးပြီနော်ဓမ္မမိတ်ဆွေများဟုတ်ဘယ်လဲ sorry ကမ္မထမ်းပိုင်းမှာသင်ပြီးပြီနော်ဝိပဿနာဉာဏ်စဉ်ကျမတို့သင်ခဲ့တာ10ပါအဲ့ဒီ10ပါမှာအစစ်မြင့်ဆုံးသည်ကျမတို့တွေ့လိုက်ရင်အနုလောမနောက်ဆုံးရှိနေမယ်။ဒါပေမဲ့အနုလောမဒီမဂဝိထီတဲကိုပါသွားပြီ။ဒါကြောင့်အနုလောမကိုမပြောတော့ဘဲနဲ့အစင့်မြင့်ဆုံးသည်သင်္ခါရုပ္ပခာညာမှတ်နော်စာမေးပွဲမှာအဲ့ဒါလေးပဲ။ဒါကြောင့်ဝိပဿနာအစင့်မြင့်ဆုံးသောသင်္ခါရုပ္ပခာညာရဖို့အစင့်စင်မှားဆိုရင်ဘယ်ညာစာလဲဆိုရင်နာနဲ့ယုတ်ကိုပိုင်းခြားသည်တဲ့နာမရူပပရိစေဒညာနံကနာမရူပယုတ်ကရူပပိုင်းခြားတာကပြိစေဒဒါကြောင့်ဒီသင်္ခါရုပိခဉ္ဏဖြစ်ဖို့ဆိုရင်အရင်ဆုံးဝိပဿနာရဲ့အခြေခံဖြစ်တဲ့ဘဉ္ဉံတွေလဲလို့ပြောရင်နာမရူပပြိစေဒဉ္ဏထိုယုတ်ဏ္ဍတို့ရဲ့ဒါလက်သေးဝင်လေးဖွင့်တာပေါ့နော်ဒါနံပါတ်1နံယုတ်ကိုပိုင်းခြားသိသောနာမရူပပြိစေဒဉ္ဏမြင်းဆောင်နံပါတ်2ယုံနံတို့ဤဖြစ်ပေါ်ခြင်းအကြောင်းတရားကိုသိသောပစ္စယစွာအကြောင်းပရိက္ခစွာပိုင်းခြားတယ်ပစ္စယပရိက္ခဉာဏ်ထိုဉာဏ်နှစ်ခုရပြီးနောက်ဆွဲကြောင်းအဲ့ဒါသည်ဝိပဿနာရဲ့အခြေခံဉာဏ်နှစ်ပါးပါပြီးတော့မှဝိပဿနာဉာဏ်စင်နေလာမင်းထိုယုံနံတို့ဤမမြဲစင်ရဲ့ကိုပိုင်ကိုမပိုင်သောသဘောအနေစာဒုက္ခအနတ္တသဘောသုံးသက်တယ်တဲ့အထက်ထက်သုံးသက်သိမြင်တဲ့ဉာဏ်ကိုသာမတနာဉာဏ်ဒါဝိပဿနာဉာဏ်ဆိုတိတက်ပြန်တက်တယ်ပြီးရင်ဖြစ်မှုပြဲမှုသဘောကိုရှင်းရှင်းချင်းမြင်လာတဲ့ဥရိယပယဉာဏ်အပြက်ဒီမြင်လာတဲ့ဘင်္ဂဉာဏ်အပြက်ကနေကြောက်စရာမြင်တဲ့ဘယဉာဏ်အပြစ်လို့မြင်တဲ့အာဒီနဝအပြစ်မြင်ရင်ညီငွေတော့နိဗ္ဗိတာဒီလူချင်းလာရင်မောစီတုကမြတာအဲ့ဒီလူရလူကြောင်းရှာရင်ပတိသင်္ခါအဲ့ဒီမှာသင်္ခါရုပိခာတဘာဝတရားစိတ်ပြေမှုရတာတဲ့သင်္ခါရုပိခာဖြစ်ပါသည်တဲ့ကျမထင်တယ်အဲ့ဒါမမင်းနိုင်ဘူးလို့ထင်ပါတယ်နော်အဘိဓမ္မာသင်တဲ့လူတွေအတွက်သင်ထားပြီးတဲ့သူတွေအတွက်တော့လုံးဝမခက်ပါမရဲမသင်ရသေးတဲ့ဓမ္မမိတ်ဆွေများမှတနာပါတယ်နော်ဆရာတော်ဖရားလည်းအဲ့ဒါကိုတော့သဘောပေါက်မယ်ထင်ပါတယ်မမေးလောက်ပါအောင်နော်တရားတွေကသူတို့ခင်ဗျာဆိုအလွတ်ကျရမှာကြည်ထားဆိုရဲ့ဒါမှမဲ့စာပါဖတ်ထားတာပေါ့နော်သင်္ခါရုပ္ပခဏ်ဉာဏ်ဖြစ်ပါသည်တဲ့ကဲ question number 20နိဗ္ဗာန်ရောက်ရင်နဲ့စီးရမီယာနာယင်နှမျိုးတဲ့တနည်းဝိပဿနာကြည်နီနှမျိုးဖော်ပြပါတဲ့နိဗ္ဗာန်ရောက်တဲ့အထိစီးရမယ်ကဲစဉ်းစားကြအောင်ဒီမေးခွန်းလေးရဲ့အဖြေနော်ဆိုရင်ကျမတို့ကစဉ်းစားမယ်ခုကျင့်စဉ်မှာတင်းနေတယ်เนาะကျမတို့ဒါလေးအဖြေမထုတ်သေးဘူးเนาะခုကျမတို့ကသမထကျင့်စဉ်ရှိမယ်ဝိပဿနာကျင့်စဉ်ဖြစ်မယ်အလွတ်ကလေးရအောင်ကျမတင်ချင်လို့ကျင့်စဉ်နှစ်မျိုးရှိမယ်သမထကျင့်စဉ်ရောက်ရင်ကြည့်ရင်ဓမ္မမိတ်ဆွေများယခုဘဝရဲ့လမ်းဆုံးကဘာလဲအပင်ကြီးဟုတ်ပြီနောက်ဘဝဇံမလျှောရင်ပြမပြီဒါချက်ခဲ့ပြီနော်ကဲဝိပဿနာဝိပဿနာကျင့်စဉ်ကျင့်ပါရမယ်ဝိပဿနာဉာဏ်နေပြီအနုလောမအနုလောမဆိုပြီးဒီမှာသင်တဲ့သူဆိုပရိကံဥပ္ပစာအနုလောပြီးရင်ကုသရပုပြီးရင်မက်ဖို့
เนาะถ้าซื้อวิปัตตนาจินเซนที่เบี้ยวเปียวเลยแม่ผู้พี่ไอ้แม่ผู้ผิดลายบ่าวอายุบิ้วเลยนิพพานแม่ก็บ่าลุ้มมาแม่ก็บ่าลุ้มแม่ที่กิเลสเอาอเมียเป็ดตัดมั้ยผู้ที่กิเลสเอาเหงี้ยเอซิมั้ยไอ้แม่ผู้รู้อายุบิ้วได้นิพพานที่โตฏฐปัตติเมตกราคามิเมอนาคามิเมโตฏฐปัตติโพตกราคามิโพอนาคามิโพอรหัตตเมอรหัตตโพอธิบ่เนาะธรรมเมสวยเมียไม่เตเตวุสวยไอ้แม่ไส้โพไส้โตติแม่ไอ้ไข่มากิเลสตาอมิเป็ดเปตัดเมโพวะกิเลสตาญิ้งเอเมไอ้ตรุอายุปุเตแม่โพรีแม่เตยาโพเตยาดิอายุปุมากะหะระนิพพานอายุปุเมအဲ့ဒီနိဗ္ဗာန်ဒီဘာနိဗ္ဗာန်လဲဆိုရင်ဒီမှာမက်ဖို့ရူဒီကိလေသာတွေကိုကိလေသာဆိုတာဘယ်ကိလေသာလဲဆိုအရင်တော့ကိလေသာများကိုလို့စိတ်ပိုင်းမှာသင်တယ်အခုတော့ဓမ္မမိတ်ဆွေများသဘောပေါက်လာရမယ်အနုတယကိလေသာကိုမက်ကအမြင့်ပြတ်ပေတတ်မယ်ဘယ်တော့မှပြန်မဖြစ်ရအမြင့်ပြတ်ပေတတ်မယ်ဖို့ကငြိမ်းအေးမယ်ဒါမဲ့ဆိုဒီမာကိလေသာများကိုအမြင့်ပြတ်ပေတတ်တတ်တဲ့သဘောဖို့ဆိုဒီမာကိလေသာကိုညင်းရယ်ဆိုဘယ်ကိလေသာလဲဆိုတသံတရားလုံးကိုမနိုင်ခဲ့တဲ့အနုတ္တယကိလေသာအဆိုင်အကြောင်းနဲ့မတွေ့မချင်းဘဝအစစ်စစ်ငြိမ်လာတဲ့ဒီကိလေသာကိုပေတတ်မှာရှင်းလားအဲ့ဒီအချိန်မှာအဲ့ဒီမဲ့စိတ်ဖို့စိတ်တို့ဒီဘာကိုအာယုံပြုလဲဆိုနိဗ္ဗာန်ကိုအာယုံတယ်ဒါကြောင့်နိဗ္ဗာန်ဒီနှစ်မျိုးရှိတယ်အဲ့ဒီနိဗ္ဗာန်ဒီဘာနိဗ္ဗာန်လဲဆိုရင်ကိလေသာနိဗ္ဗာန်ပဲ။နော်ဝိဘက်ကမ္မစာယုတ်ခန္ဓာကြီးတွေရှိနေတယ်။ဟလာကိလေသာတွေငြိမ်းတဲ့နိဗ္ဗာန်ကိုအာယုံပြုတာ။ဒါကြောင့်မက်တီလဲကိလေသာကိုပယ်တတ်ထားတဲ့နိဗ္ဗာန်ကိုအာယုံပြုတယ်။ကိလေသာငြိမ်းနေမရှိတဲ့နိဗ္ဗာန်ကိုဖွာလဲဒါကိုအာယုံပြုတယ်။အဲ့ဒီမှာဖလားသမဘတ်ဝင်စားတယ်ဆိုတာအဲ့ဒီကိလေသာနိဗ္ဗာန်ဝင်စားတာ။ဒါကြောင့်သောတာပန်ဆိုရင်သောတာပတိဖလာတပပတက္ကရာဂာမိမဲ့ဖို့ရတဲ့တက္ကရာဂံဆိုရင်မက်ကပြန်မဖြစ်တဲ့အတွက်ကြောင့်တက္ကရာဂာမိဖလာတမပအနာဂာမိမဲ့ဖို့ရရင်အနာဂံလို့သုံးတယ်အနာဂံဒီအနာဂာမိမက်ကပြန်မဖြစ်ဘူးနိဗ္ဗာန်ကိုအာယုံပြုတော်လဲအနာဂာမိဖို့နဲ့ပဲနိဗ္ဗာန်ကိုအာယုံပြုမယ်ဆိုဒီနိဗ္ဗာန်နေပြီအရဟတမေအရဟတဖို့ရရင်ယဟန္တာမက်ကပြန်မဖြစ်တော့ဘူးယဟန္တာပိုင်ဆိုင်တဲ့ဖို့စိတ်နဲ့နိဗ္ဗာန်ကိုအာယုံပြုဖလာတမပအဲ့ဒီနိဗ္ဗာန်ဒီမှန်သမျှဒီကိလေသာနိဗ္ဗာန်ပဲကိလေသာတွေကုန်ခန်းတာမက်ကကိလေသာကိုပယ်တတ်တယ်ဖို့ဝငြင်းအေးတယ်နိဗ္ဗာန်ကကိလေသာကုန်ခန်းတယ်အဲ့ဒီမှာမှယဟန္တာမထေမြတ်တို့သည်ပြိနိဗ္ဗာန်ဆံသွားရင်တော့အဲ့ဒီနိဗ္ဗာန်ကိုခန္ဓာနိဗ္ဗာန်နောက်ခန္ဓာတွေမရအောင်ဒါဆိုရင်စဉ်းစားကြည့်ရင်မေခွန်းကိုပြန်ကြည့်ရင်သင်ချင်လို့နိဗ္ဗာန်ရောက်ရင်စီးရမယ်ယာနာရေနှမျိုးတဲ့ဒါလေးကဝိပဿနာကျင့်ဤနှစ်မျိုးလို့ဖော်ထားလို့စာမေးပွဲမှာအရိဟလေးကိုသာမဖော်ဘဲနဲ့နိဗ္ဗာန်ရောက်ရင်စီးရမယ်ယာနာရင်နှစ်မျိုးကိုဖော်ပြပါလို့ပြောရင်ဓမ္မမိတ်ဆွေတို့ဒီကောင်းစင်မှာဘလို့စဉ်းစားရအောင်ကျင့်ဤကနှစ်မျိုးပဲရှိတယ်တမထနဲ့ဝိပဿနာမှာတမထသည်နိဗ္ဗာန်ရောက်နိုင်လားတမထလမ်းကြောင်းလေးတစ်ခုတည်းဆိုရင်ဗြမပြီပဲရောက်မှာဒါဆိုရင်နိဗ္ဗာန်ကိုရောက်နိုင်တာဘယ်ဟာပဲလဲဝိပဿနာကျင့်စဉ်ပဲဒါကြောင့်နိဗ္ဗာန်ရောက်ရင်စီးနေရမိယာနာရင်နှမျိုးလို့ပြောရင်သွားပြီးတော့တမထနဲ့ဝိပဿနာနှစ်ခုဖြေလို့မရဘူးဝိပဿနာမှာဒါနိဗ္ဗာန်ကိုသွားတာဒါဆိုရင်ဟဲ့ဒီဝိပဿနာကူရဖို့ဟာဘာနေတဆင်ကူရမလဲတမာဒိကကူရမှာအဲ့တော့တမထနဲ့ကြည်ရင်တမာဒိဆိုတာမရဘူးလားအဲ့ဒီတမာဒိမှာတမာတမထဘာပေးမှလဲဆိုရင်တမာဒိကိုပေးမှစဉ်းစားနေသင်နေတာတမာဒိမှာဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်ပါတမာတိလေအဲ့ဒီအထိလက်လေးထောင်းလာနိုင်တာသိမ့်မှန်တယ်เนาะအဲ့ဝန်တာနေเนาะတမာတိမှာနှစ်မျိုးရှိတယ်ဥပ္ပစာရ
ဆိုရဲဇံမရတဲ့ဇံစိတ်မရောက်သေးတဲ့တမာတိရဲ့ဇံအစင်ရောက်တဲ့အပ္ပနာတမာတိရဲ့နှစ်မျိုးရှိတယ်အဲ့ဒီအစင်ရောက်ရင်စိတ်တန်တန်မှာနေဝရဏအငြိကြီးတွေကင်းစင်ပဲစိတ်တဝိတ္တုဖြစ်တယ်ဆိုတာသင်ထားပြီးပြီဟုတ်ပြီနော်ဒါဆိုရင်သမထခြင်းစဉ်တွေကိုကျင့်ရင်းနဲ့စိတ်တန်တန်မှာနိဝရဏတွေကင်းစင်ကိုဇံမရရင်ကိုဇံမရရင်ကိုဝိပဿနာကူးလို့ရလားဇံမရရင်ကိုကူးလို့ရလားကျမတို့ဟလာဗုဒ္ဓနုတ်တိတို့ဘာလို့ဆိုဇံမရဘူးဥပ္ပစာရတမာတိပဲရဝိပဿနာကူးလို့ရလားကူးလို့ရရင်မဖို့နိဗ္ဗာန်ရတာပဲအပနာသမာဓိဆိုတဲ့ဇံတွေရပြီးရင်ကောဝိပဿနာကုလို့ရလားရတယ်ဒါဆိုရင်နဲ့လောကကြီးမှာဇံရတဲ့ပုဂ္ဂိုလ်တမထခြင်းစဉ်တွေကိုကျင့်တဲ့အခါမှာဇံရအောင်ကျင့်နိုင်တဲ့သူတွေလည်းရှိတယ်ဇံအဆင့်ထိမရောက်ဖဲနဲ့ဥပ္ပစာရသမာဓိလောက်ရပြီးတော့ဇံမရတဲ့အနေနဲ့ဝိပဿနာကုတဲ့သူကောမရှိဘူးလားဒါဆိုဝိပဿနာကျင့်စဉ်နှစ်မျိုးပြောရမယ်နိဗ္ဗာန်တိုင်သွားနိုင်တဲ့ယင်းသည်ဝိပဿနာမှာပဲရှိတယ်အဲ့ဒီနှစ်မျိုးမှာဇံစစ်မရောက်ဖဲနဲ့เนาะတမထကိုလမ်းဆုံးဆိုတဲ့ဇံအဘိန်ဉ္စီအထိမသွားဘဲနဲ့ဇံရဲ့အနိနာဥပ္ပစာရတမာဓိကနေဝိပဿနာကူးပြီးတော့နိဗ္ဗာန်ယင်တစီနော်ဒါခုခေတ်ခုကာလမှာကိုကြည့်နေကြတယ်မက်ဖို့ရတဲ့သူတွေဒီများသောအားဖြင့်တမထကျင့်စဉ်ကိုကြည့်နေသို့တော်ဇံအထိရအောင်မကျင့်ဘူးဥပ္ပစာရတမာတိဆိုတဲ့အစစ်မဲဒါပေမဲ့ဝိပဿနာကုမက်ဖို့ရနိဗ္ဗာန်အထိရောက်တယ်ရှင်းလားလို့ဒါဆိုရင်အဲ့ဒါကိုစာလို့ပြောရင်ဇံမရတဲ့အရိယာတွေပေါ့ဇံမရဘဲနဲ့အရိယာတွေဖြစ်ရင်ကောနိဗ္ဗာန်ကိုအာရုံမပြုဘူးလားရောက်တာပဲယဟန္တာတွေဆိုရင်ပြိနိဗ္ဗာန်ထိတောင်သွားလို့ရတယ်ဟုတ်လားဇံမရတဲ့သောတပန်ဇံမရတဲ့သကရာခံဇံမရတဲ့အနာခံဇံမရတဲ့ယဟန္တာတွေလေဟလာနိဗ္ဗာန်ကိုသွားလို့ရတယ်အဲ့ဒါယင်တစည်းဝိပဿနာကိုဇံရတဲ့အထိဇံမဲ့ဝိပဿနာမကျင့်ခင်ဇံတိုင်အောင်တမထကျင့်စဉ်ကိုလမ်းဆုံးအထိရအောင်ဇံနေရပြီးတော့မှဝိပဿနာဝိပဿနာကျင့်စဉ်ကိုပြောင်းရင်မက်ဖို့အနေနဲ့နိဗ္ဗာန်ရတာရောမရှိဘူးလားဒါဆိုရင်နိဗ္ဗာန်ရောက်မေကွန်နားလည်အောင်သင်နေတာစာမွဲမှာလာရင်ဖြစ်တတ်အောင်เนาะဒီလိုဆိုဗလိုင်းစာကျက်ပြီးကျမမကူညီလိုက်ရင်ဓမ္မမိတ်ဆွေတို့ဘာကြီးမသိဒီတိုင်းကျက်သွားမှာဘာမှမသိဘူးအခုဆိုရင်သိပြီဒါဆိုရင်နိဗ္ဗာန်ရောက်အောင်စီးရမယ့်ญาณယင်းနှစ်မျိုးကိုပေါ်ပြပါဆိုရင်အဲ့ဒါဒီဝိပဿနာမှာပဲနိဗ္ဗာန်တိုင်သွားလို့ရတယ်မဟုတ်ဘူးလားလို့ဒါကြောင့်ဝိပဿနာကျင့်ဤနှစ်မျိုးလို့လည်းပြောလို့ရတယ်မိဂုံပြောနေတာရှင်းလားဒါဆိုရင်ဖြည့်ကြည့်ရနိဗ္ဗာန်ရောက်ရင်စီရမိယာနယင်းနှစ်မျိုးဖြစ်သည်ဖြစ်သည်ဗာလဲယာနယင်းနှစ်မျိုးဖြစ်သည်ဝိပဿနာကျင့်နည်းနှစ်မျိုးမှာတဲ့နံပါတ်၄တမထယာနိကလို့သုံးတယ်တမထယာနိကတမထယာနိကဆိုတာတမထယင်ကိုသွားမှာဒါကြောင့်တမထကျင့်ပြီးမှဝိပဿနာကုသောနည်းဆိုရင်ဓမ္မမိတ်ဆွေများရှင်ဒီနားလေးမှာကျွန်မစာနည်းနည်းလေးဖြည့်မယ်တမထเนี่ยจิ้มปี้มาจ้าเรมาสาลีဖြည့်တယ်เนาะအဲ့ဒီစာလေးကိုကျမဖြည့်မယ်မဟုတ်ပါဆိုရင်ကျမရေးရှုပ်သွားမှာဆိုလို့တမထနဲ့จิ้มပြီးမှာမှာဘလို့ရေးမလဲတမထနီလအတ္တိုင်တမထနီလအတ္တိုင်ဇံရအောင်ဒါလေးပဲတမထယာနိကဆိုတာတမထယင်ပေါ့တမထလင်ယင်ရှိတာဒါကြောင့်တမထနီလံအတိုင်းဇံရအောင်ကျင့်ပြီးမှဝိပဿနာကိုကုသောနီရပြီနော်ဒီတစ်ချက်
ဒါဆိုစာကိုမှတ်မိသွားပြီကဲနံပါတ်နဲ့အဲ့ဒါကိုဘာယင်လို့သုံးလဲယင်နှမျိုးမှာဘာယင်လဲသမထယင်ပေါ့သမထယာနိကယင်လို့ခေါ်တယ်ကဲနောက်တစ်ချက်နံပါတ်2နံပါတ်2ဝိပဿနာယာနိကအဲ့ဒါကိုသူကဘယ်လိုရေးထားလဲဆိုသမထကိုမကျင့်ဘဲဆိုတဲ့အတွက်အဲ့ဒါမှားသွားမယ်နောက်မှဆရာတော်ဘုရားဟောထားတဲ့တရားတွေမှာပါတယ်မြတ်စွာဘုရားရဲ့သာသနာမှာတမထကိုကျင့်ကိုကျင့်ရမှာနော်နိလန့်တကြကျင့်ဖို့လိုတယ်အခုဒီမှာတမထကိုမကျင့်မဲဆိုဒီစကလုံးဒီနော်တနည်းအားဖြင့်ဒေါသတင့်တယ်လို့သုံးတယ်ဒေါသဆိုတာအပြစ်လေဒါကြောင့်တမထမကျင့်ဘဲဆိုရင်အဲ့ဒါမှားလိမ့်မယ်ဒါကြောင့်တမထကိုကျွန်မလည်းအိမ်မှာစားပြင်းမယ်သမထကိုနော် sorry ဒီနေရာမှာစပြင်မယ်သမထကိုဥပ္ပစာရသမာဓိဥပ္ပစာရသမာဓိရယုံမြတာကျင့်၍ကျင့်၍ဆိုလမ်းဆုံးထိမသွားဘူးတမထကိုဥပ္ပစာရတမာတိရယုံမြတာကျင့်အဲ့မှာမကျင့်ဘဲဆိုတာယူဖြက်လိုက်ကြဆိုဝိပဿနာယာနိကပုဂ္ဂိုလ်ဆိုရင်တဲ့တမထကိုတဲ့ဥပ္ပစာရတမာတိရယုံမြတာကျင့်ပြီးတော့ဝိပဿနာတို့ဓာတ်ရိုက်သွားတော်နည်းဖြစ်ပါသည်ဆိုရင်ဒါအပြည့်ဒေါသလွတ်သွားပြီနားလည်ပြီနော်အဲ့ဒါလေးတွေကိုကျွန်မမရှင်းပြရင်ဓမ္မမေရှုတို့အလွတ်ကြီးတွေကျဲမဟုတ်ဘူးလေဒါကြောင့်နော်ဒါလေးတွေရှင်းပြတာကဲပြန်ပြောရအောင်နိဗ္ဗာန်ရောက်ရင်စီးရမိယာနရေနှမျိုးကိုဖော်ပြပါဆိုနံပါတ်1တမထယာနိကယင်ဝိပဿနာယာနိကယင်နှစ်မျိုးဒါစကလုံးလေးမှာတမထယာနိကယင်ဆိုရင်တမထကိုနီလန်းအတိုင်းဇံရအောင်ကြည့်နေဆိုတော့ဇံရအောင်ကြည့်နေဆိုတဲ့ကဇံရအောင်ဆိုရင်ဒီနေရာလေးမှာလဲကိုယ့်အကိုနားလည်ရင်တော့ရေးစရာမလိုဘူးဇံရအောင်ဆိုတဲ့အတွဲကြောင့်ဘာရအောင်လဲဆိုရင်ဇံဒီနားလေးဖြစ်ကြရင်ဇံအပ္ပနာသမာဓိပေါ့ဒါကိုရအောင်ဆိုပြီးတော့ဖြည့်လိုက်ရင်တော့ပို့ပြီးတော့ကောင်းတာပေါ့နော်မမြင်မှဆိုလို့မြင်တော်ပြီမရေးနဲ့ဒါဆိုရင်တမထနီလန်အတိုင်းဇံအပ္ပနာတမာဓိယအောင်ကျင့်ပြီးမှဝိပဿနာကုသောနည်းနောက်တစ်ခါဝိပဿနာယာနိကဆိုရင်တမထကိုတဲ့မကျင့်တာမဟုတ်ဘူးတမထကိုဥပ္ပစာရတမာဓိယယုံမျှတာကျင့်၍ဝိပဿနာကိုဓာတ်ရိုက်သွားသောနည်းဖြစ်ပါသည်ဆိုရင်ဒါသည်ပြည့်ပြည့်စုံသွားပြီရပြီနော်ဒီနေ့မေကွန်20ပြီးသွားပြီเนาะဒီနေ့အထိဒါဆိုရင်မနက်ဖြန်တရက်နှစ်ချိန်အပြည့်တင်မယ်เนาะဒီတမထနဲ့ဝိပဿနာကိုကျွန်မပြီးအောင်တင်သွားတော့မယ်ကဲဒီနေ့ဒီလောက်ပါပဲနောက်ဆက်ပါမယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုစိတ်နှက်ပြာကျမ်းမှန်ချမ်းသာကြပါစေသက်ရှိကျမ်းမစွာဖြင့်သူတော်ကောင်းတရားများစတဲ့တပူ What do I do? Jin Jian Nang Jia Ba Si.